ီဟောဖို့မှန်ထားတဲ့တရားကလူလောကထဲမှာသိပြီးတော့ဆူဆူဝါးဝါဖြစ်နေတဲ့ပုဂ္ဂိုလ်တရားအဲ့ဒီပုဂ္ဂိုလ်တရားကလူလောကထဲမှာသိပြီးတော့အဲပညာရှိပြီးလိမ္မာတဲ့ပုဂ္ဂိုလ်နဲ့တွေ့ရလို့အလုံးချမ်းသာသွားတယ်ဆိုတဲ့သုဒ္ဓတော်မှာဝရိပါဒတို့ရဲ့စကားကိုဘုန်းကြီးဟောမယ်။အဲဘုန်းကြီးကဘုန်းကြီးနဲ့စတဲ့တရားတော်မှာတွေ့ချင်းပြည့်တဲ့သူတွေကစားပြီးတော့အဲမကြာခဏစဉ်းစားပါတယ်။ဘုန်းကြီးရဲ့ကိုယ်ရည်ကိုယ်တော်လည်းခြေကချက်တန်းဝင်သွားတဲ့သူရဲ့ကောင်းကြီးတွေဘလောက်များကောင်းသွားကြပါသလဲလို့ဘလောက်များတတ္တဝါတွေအကျိုးကိုဆောင်သွားနိုင်ပါသလဲအဲ့ဒါတွေကိုဘုန်းကြီးအဲစာပေးပို့ချကြည့်ရှုရင်းလေ့လာပါတယ်ဘုန်းကြီးနဲ့စတဲ့တရားဓမ္မတွေလည်းပဲအဲ့ဒီသူရဲ့ကောင်းကြီးရဲ့အဆင့်အတန်းကိုဒီဘဝကမရောက်ကြရင်တော့နောက်နောက်ဘဝများစွာမျောเสียရမရှိပါဘူးသံဃာရံသာတာမိမိနာနမုစေယတဟိတဟိကတိန်ကတိန်ပင်စနသာတိပင်စယသာမိပါရမီတဟိတဟိတွေ့ကြဆုံးကြဘုံဘဝဝဲကျုံရနေတောင်းတောင်းကြောင်းအာယုံအဆုံးကုန်၌ပါမိနေနာသူများနေသူသူမှုမပြည့်သူတဲ့မသာလိမ့်မာဟံမြသမပြလောက်သေးပါမူကသံသာရမမဟာပြမေလျာကတိဖြင့်ယာဝေမှန်သကနံချ၍နှံ့မြမလွယ်တကယ်မှန်စွာမကြံသာသည့်တန္တရာခရီးကန္တာကြီးမှာနမုစေယသုံးစားကံကျွန်းတဘာမှု၍တကုံဆောက်ကြိမ်မလွန်မြောက်နိုင်ပေရာလို့လောကမှာတန္တရာကိုကိုယ်လာခဲ့တဲ့ဘောအတိတ်လွန်ခဲ့တဲ့တန္တရာတွေကိုမှန်မကြည့်နဲ့တော့လာမဲ့တန္တရာကိုမိမိတို့အတွက်ဘယ်လိုသွားမလဲလို့ဘယ်လိုစဉ်းစားကြည့်ရမလဲဘုန်းကြီးအဲမကြာခဏပြောလေရောက်လာတဲ့သူတွေကိုပြောလေရှိတယ်ဘုန်းကြီးတို့ဒီကဘာမြေကြီးတစ်ချိန်ကြတော့ဤလောင်းလို့လောင်စာဖြစ်ခြင်းလည်းဖြစ်မယ်ရေဖြက်လို့ရေစားလို့ပုံသွားရင်လည်းပုံသွားမယ်လေပြင်းလေဝေဖွေလို့အဲပယံမရာဖြစ်ခြင်းနဲ့ဖြစ်မယ်အဲ့ဒီဒီကဘာမြေကြီးအပြောင်းအဖွဲမဖြစ်ခင်ပရိမတိယမြတ်စွာဘုရားတဆူခွင့်တော်မူလာမယ်အဲဒီတော့ဘုပ္ပမရာအခြေကြီးနဲ့ပြောရင်တော့ကြာတာပေါ့ဒါပေမဲ့ဒီကဘာမြေကြီးမပြတ်ခင်ဘုရားတဆူခွင့်လာတော့မယ်တရားတဆူတွင်လာတော့ကပြင်ယူ၍ပြင်ဆင်ထားတဲ့သူတွေမဟုတ်ရင်အဲ့ဒီဆရာရှင်သာသနာ့မှာတောင်းကျွတ်တောင်းဝင်ကြမှာမဟုတ်ဘူးဒီဘုန်းကြီးစဉ်းစားတယ်ဘုန်းကြီးတို့မြတ်စွာဘုရားကျွတ်ဘုရားဖြစ်တော်မူလာတဲ့အခါမှာလောကယံလက်ရာယံဒီပြီးတော့မဟာသာဝကကြီးဆိုတဲ့သာဝကကြီးတွေဘေကူနေတွေဘက်ကဟိမာမိဘယယတောရယဥပလောဖေရိမတို့မိတွေတော်ကရမီတို့ထိတ်တန်းတွေအဲကျွတ်တောင်းဝင်ပြီးတော့သွားကြအဲ့ဒါလို့ကျွတ်တောင်းဝင်ပြီးတော့သွားတဲ့သူတွေဟာကျွတ်တောင်းဝင်မယ်လို့ဆိုတဲ့နောက်ဆုံးဘဝကြာတော့ဘုရားမြတ်စွာရဲ့အလောင်းအလျာကလည်းဥဒိတာနတ်ပြေကသုတေလာခဲ့ရတယ်။ယေဘုရားတို့လည်းအဲ့ဒီဥဒိတာနတ်ပြေကသုတေလာခဲ့ရတယ်။ရ
ရှင်တို့ဓာတ်တို့ဒါရိမာနပြေကသူ့သေးလာခဲ့ရတယ်။ဒါရှင်မကတ္တတို့ဆိုတော့ဗြဟ္မပြေကသူ့သေးပြီးတော့လာခဲ့ရတယ်။အဲတူတူစဉ်းစားလို့ရှိရင်တော့စက်တန်းဝင်မဲ့သူတော်ကောင်းတွေဟိုနောက်ဆုံးဘဝရောက်လာတဲ့အချိန်ကျတော့အထက်နတ်ပြည်ဗြဟ္မပြေကအများကြီးလာကြပါကလားလို့ဘုန်းကြီးဒီလိုစဉ်းစားရတယ်ပြိတော့ကတခါဘုန်းကြီးတို့ဗုဒ္ဓမြတ်စွာသင်ပြီးတဲ့နောက်ပထမဆုံးတရားဥပ္ပောတဲ့အခါမှာသဖဲနဲ့ရှိကတိကျွတ်တန်းဝင်တယ်ဓမ္မစကြာတရားဟောတော်မူတဲ့အချိန်မှာဆက်ရှိကတိကျွတ်တန်းဝင်တယ်အဲ့ဒီဆက်ရှိကတိထဲမှာလူတွေကအရှင်ကုဏ္ဏညတပါးပဲသောတာပန်ဖြစ်တယ်ကျန်တဲ့သူတွေကနတ်တွေပြမာရွေးကြည့်တယ်ဘုရားဘုန်းကြီးကအစင်းကားတယ်ဆက်ချက်ကတိလို့ဆိုတော့ဗမာပြည်မှာခုအဲတန်ပေါင်း24တန်းလို့ဆိုတယ်တန်ပေါင်း24တန်းလို့ဆိုတော့နှစ်ကတိနဲ့4တန်းပဲရှိဗမာပြည်ရဲ့လူဦးရေဟာနှစ်ကတိ4တန်းပဲရှိတယ်ပထမတရားပွဲမှာကျွတ်တန်းဝင်မဲ့လူဦးရေမရှိသေးဘူးပမာပိယလူဦးရေတပံထေရဝါဒမဟာနိုင်ကံကဒီဟိုတို့ယူရိယကံဘောဒီယာလာအိုးတို့အဲ့ဒီမှာရှိတဲ့လူဦးရေတွေအကုန်လုံးပေါင်းတန်းမှာပထမတရားပွဲကျွတ်တန်းဝင်ခဲ့တဲ့လူဦးရေကိုမရှိသေးဘူးပြောဒါဖြင့်ကိုဒီနောက်အရိမတေယျမြတ်စွာဘုရားဝင်တော်မူတဲ့အခါမှာကျွတ်တန်းဝင်မဲ့ပုဂ္ဂိုလ်တွေဟာဘယ်စီများမှာဗာများလုံနေကြပါလိမ့်မလဲ။ဘုန်းကြီးကစဉ်းစားတယ်။ဒီဘုဒ္ဓဘာသာရဲ့နိုင်ငံတွေထဲမှာလူဦးရေကျွတ်တန်းဝင်လောက်တဲ့ပထမတရားပွဲလူဦးရေကိုမမှီသေးတာ။အားလုံးလည်းကျွတ်တန်းဝင်ကြမှာလည်းမဟုတ်ဘူး။အလုံးတောင်းမှဒီလူဦးရေကိုမမိသေးဘူး။ဟိုစဉ်းစားနေခြင်းလို့ဘုန်းကြီးပြောနေတာနော်။ဒီကိုယ့်အကိုသူ့ကိုတော်ကြီးကြီးမားမားမို့လို့ဟောလေသာဝကအကြီးအသားတွေဘယ်လိုမို့လို့ကျွတ်တောင်းဝင်တဲ့အထက်မှာမပါသေးဘူးဆိုတာကိုတော့ထားပါတော့ဒါကနည်းနည်းပါးပါးရှိပါတယ်။အများတမန်အပြင်ကျွတ်တောင်းဝင်ရမယ့်ပုဂ္ဂိုလ်တွေလို့ဆိုတော့တရားပွဲတစ်ပွဲတစ်ပွဲမှာဆက်ရှိကလေးကျွတ်တန်းဝင်တယ်ဘလောက်ကျွတ်တန်းဝင်တယ်ဆိုတဲ့အထက်မှာပါရမယ်လို့ဆိုတဲ့ဘူတောင်းမှပုဂ္ဂိုလ်ဆက်စားသမားတော်မဖြစ်ဆိုင်ဘူးတကယ်ကိုစိတ်ကောင်းနှလုံးကောင်းနဲ့တွေ့ရကြုံရမှာကိုကနဲ့ခုဘုန်းကြီးပြောနေတာကတော့တော်တော်ရင်းလာပြီဆိုလို့ရှိရင်ဘာဖြစ်ပြီးအနာခံလိုက်သမ်းတာကိုကအပန်းမယူလိုက်ပါနဲ့အနာခံလိုက်ပါကျွတ်တန်းဝင်လို့အတိမှန်ပြီးတော့ပြောတယ်အနာခံလိုက်တဲ့ဥစ္စာအင်မတန်ကောင်းတယ်နောင်တဘာမှမရဘူးမူတဖက်သားကအသာယူသွားဆန်းပါစီတလူဖုန်းကြီးကပြောနေပါတယ်ဒါပါပြလို့တုံးလို့ဆိုတော့တကယ်ကျွတ်တန်းဝင်ဖို့ပုဂ္ဂိုလ်တွေတော်တော်များများစုတာတောင်မှပထမတရားဝဲရဲ့အရေးအတွက်ဟာလူလောကထဲမှာမလွဲပါဘူးတဟိန်တဟိန်တွေ့ကြဆုံးကြဘုမဝဝဲကျုံရလေတောင်တောင်ကြောင့်အာယုံအကုန်ကုန်၌သာမီညေနာသူများနဲ့သူသူမှုမပြည့်သူတည်းမသာလိမ္မာဟံမြသံမပြလောက်သေးပါမူကသံတာရမမဟာပြိမေလျာကတိဖြင့်ရာဝေဖုသကနံချည်နှံ့မြမလွယ်တကယ်မှန်စွာမကျန်သာသည့်တန္တရာခရီးကန္တာကြီးမှန်နမုဇေယသုံးစာကံကျွန်းတရာမွန်၍တကွန်ဆောက်ကြိုင်မလွန်မြောက်နိုင်သေးရာလို့ဘယ်နေရာဖြစ်ဖြစ်ဘုန်းကြီးကအနာခံစေခြင်းတာမီညီနာသူများနဲ့သူသူမှုမပြတ်သူတက်မသာဟိုအမှုဌာနပြရမယ်အခန့်ကြတော့လေသူများလို့မဟုတ်ပါဘူးဘယ်ကုံဘယ်ပက္ကသနာမှမပါပဲနဲ့တကယ်စိတ်ရင်းစေတနာရင်းနဲ့ဒီဖြစ်သူတော်ကောင်းများလှူဒါန်းတဲ့ဤကိုမြည်လို့ကျွတ်တန်းဝင်နေတာကို
ို့တောင်းဝင်မိသားစုတွေကိုအားကြာပြီးတော့အဲဝိတ္တံတရာမင်းဒါနပြုတော့ကဘယ်စိတ်ဘယ်စေတနာမျိုးနဲ့ပြုတယ်အဲဝိတ္တေကျတထေကြီးဒါနပြုတော့ကဘယ်စိတ်ဘယ်စေတနာနဲ့ပြုတယ်တခြားဥပ္ပိဆောင်တယ်လည်းပဲပူညာလို့ပေါ်ပေါ်ဆဆမဆောင်ဘဲနဲ့သူဖရာအလောင်းကြီးပုရိတ္တနဂါမင်းဘဝတုန်းကဘယ်လိုဆောင်ခဲ့တယ်အဲလိုပဲသံမြင်နာသူများနဲ့သူသူမူမပြတ်သူတဲ့မသာလိမ္မာဟံမြသံမပြလောက်သေးပါမူကသံသရမှာဤသံသရာကြီးမှနဘုဇေယဘုဇကံကျွန်းတဘာမှု၍တကုံဆောက်ကြိုင်မလုံးမြောက်နိုင်သေးရာဒီလိုမှတကယ့်ပုရောဟိတ်ကမလုံးလို့ရှိတယ်ဘုန်းကြီးတို့ရဲ့ယဟန်သံဃာတွေဆိုတော့ဘုန်းကြီးနဲ့တကွယခုယဟန်သံဃာတွေအော်တို့ဘုန်းကြီးဘဝရောက်နေတကယ့်ပုရောဟိတ်ကမလုံးလိုက်လို့ရှိတယ်ဟိုကျွတ်တန်းဝင်လို့ရန်ကကိုကပါရမီအကြီးစားမှုလို့ကျမ်းနေတာကတော့မဆံမှုထားတော့တလောလဲမဟုတ်ပဲနဲ့ကျွတ်တန်းဝင်ခြင်းရဲ့တန်းနဲ့ဆိုရင်တော့ဟိုတို့လဲဘုန်းကြီးဘဝရောက်နေတကယ့်ဘုန်းကြီးကတကယ့်ဥပဒေကတကယ့်သူတော်ကောင်းလုပ်လိုက်မယ်ဘုန်းကြီးကပြောတယ်အဲနေရာတိုင်းမှာစံပြလာအောင်ပုံပြလိုက်စမ်းပါကျွတ်တန်းဝင်ခြင်းလို့ရှိတယ်သံမြင်နေသူများနဲ့သူသူမူမပြတ်သူတဲ့မသာဘုညာအများတော့သားလို့သားလာစေခြင်းဟိုတော်တဲ့လူတွေနဲ့တော့တန်းတူထားပေါ့လေသံမှန်မသိမစားပဲနဲ့သံမှန်လမ်းသွားနေတဲ့သံသရာသွားနေတဲ့လူတွေတဲ့တော့သားကိုသားစေခြင်းတယ်ယဟန်ဘင်္ဂကလေးတွေဖြစ်လေသားကိုသားစေခြင်းတယ်အဲခုလိုအဲသူတော်ကောင်းတရားကမတွေဖြစ်လို့ရှိရင်လည်းပဲအများတက်တော့သာကိုပါစေခြင်းတည်းဟုတ်တယ်တော်တဲ့သူချင်းဆိုတာတော့တန်းတူထားလိုက်ပါလေသာမင်းရှင်နာသူများနဲ့သူသူမပြတ်သူတဲ့မသာလိမ္မာဟံမြသံမပြလောက်သေးပါမူကသံသာရမဟာမဟာပြမေလျာကတိဖြင့်ယာဝေဟံသကနံပြ၍နှမ်းမြမလွယ်တကယ်မှန်စွာမကြံသာသည့်သံဃာခရီးကန္တာကြီးမှာလို့ရုပ်တရားစားဖတ်တော့တော်ဒီသံဃာကလွတ်မှာမဟုတ်ပါဘူးလွတ်သွားတဲ့သူတွေကြည့်လိုက်တော့ဟိုခုဘုန်းကြီးပြောမယ်ပေါ်ဒီသာရကိုနတ်ထောင်ကြည့်စမ်းညောင်းလုံးကသိရင်ပြီးတော့ကောင်းတော့ပိတ်ကောင်းသွားလိုက်တာလေသူတော်ကောင်းနဲ့တွေ့တဲ့အခါသူတော်ကောင်းကနတ်ထောင်သွားလိုက်တာအဲ့ဒါလေးဘုန်းကြီးကအတူယူစေခြင်းမို့လို့နမောစေယဘုရားကံကျွန်းတကာမှု၍တကွန်ဆောက်တိုင်းမလုံးမြောက်နိုင်သေးရာသံဃာကလွတ်သွားတဲ့သူတွေမမိုက်ဘူးလားဟာမိုက်ပြပါမိုက်ရင်ဘယ်နှကြောင့်လွတ်သွားတော့အိုးကောင်းမယ်ဆိုတော့သိတ်ကောင်းတာပဲခုလူတွေပါမန်လူတွေတဲ့ပုံပြီးတော့ကောင်းသွားအော်ဒါကြောင့်လွတ်တာပဲအဲ့ဒါပဲခွန်ကြီးမှတွေ့ရနေအခုအလုံးပေါ်လေခွန်ကြီးကတရားနာနေတဲ့ဒဂရကမတွေသူအများပြုတဲ့တော့သာစီခြင်းတယ်အလိမ္မာသာစီခြင်းတယ်ယခုအရှင်မြတ်များတွေအများပြုတဲ့တော့သာစီခြင်းတယ်ဟိုသာတဲ့လူတွေနဲ့တော့တန်းတူထားလို့သူလည်းကောင်းတယ်သူလည်းကောင်းတယ်သူလည်းသူတော်ကောင်းတယ်ကိုလည်းသူတော်ကောင်းတယ်သူတော်ကောင်းရတာကောင်းလို့အရှင်မြတ်တို့သူတော်ကောင်းရတာကောင်းလို့ပြည်တယ်ဒီသူတော်ကောင်းလို့ဒီနာကောင်းမရာမမရာတော့ထားပေါ့လေအဲလူကြီးညိုရာမကြီးညိုရာလည်းထားပေါ့လေအာကိုယ်စိတ်ကိုကောင်းလို့ပေခဏီအတိကောင်းလို့ပေတော့မယ်ဆိုတဲ့အချိန်အတိကောင်းလို့အဲ့ဒီအကောင်းကအရသာရှိလုံးလို့ဒီပပုညအကြီးညိုခံရတာတွေဒါတွေဆိုတာကတော့ဒါအပေါ်စားတာဒါကအားမကြလောက်ပါဘူးအဲမတ်တွေဘာတွေကြီးညိုတယ်ဘာတွေဆိုတဲ့ဥစ္စာကြီးညိုခြင်းနဲ့ကြီးညိုတာပေါ့ဒါလည်းပဲမမျှော်လိုက်မမျှော်ပါနဲ့မမျှော်လိုက်ပါဘူး။ဒါပေမဲ့တေဂာဏိသူ့ဟာကိုအာရပါရသိရမှာတော့ပျော်စရာကောင်းလိုက်တာ။အဲ့ဒီအထိဘုန်းကြီးကမျှော်ပြီးတော့ကောင်းစေခြင်းလုံးလို့။အမုဒ္ဒန္တာလူကိုဝေရမတွေ့နေတော့ဘေးတကဲ့ကျုံအဖုံးဘုံသက်ပြား၍သမဏအပေခရီး၌တလေဒီလေတရားအုံးမြေရေးကြောင်။ကဲသံဃာကမလုပ်ဘူးလို့ဘာဖြစ်တယ်လို့။ဟိုတန်ခရာကမလို့တော့ခုလိုလူဘဝကြီးဖြစ်လိမ့်မယ်မထင်နဲ့ဒီတကယ်ကြောက်စရာကောင်းတာကဘုန်းကြီးတို့ရဲ့အလောင်းတော်ဘုရားအလောင်းကြီးမကြီးဒီကဘာမှာရောက်နေပြီ
တခါတော့ကရှင်ဘုရင်လုတ်တယ်ရှင်ဘုရင်လုတ်တဲ့ဘဝတော့ကဘာမှားတယ်တော့မသိဘူးပေါ့တခါတယ်အနှစ်20လောက်ရှင်ဘုရင်လုတ်လိုက်တဲ့ဥစ္စာအနှစ်2000လောက်ရဲ့ခံရတယ်ဒီကဘာမှဒီကဘာမှဒီကဘာဒါကြောင့်တံ္ဍရာကမလွတ်ပါဖြစ်တယ်လို့ဆိုရင်တော့မလွတ်လို့ဒီလိုလူရဲ့နဲ့ရဲ့ပါရဲ့ဆိုရင်တော့ပြောပါတော့ဘောပါဖြစ်တယ်ပေါ့ဒါပေမဲ့တကယ်ထိတ်ထိတ်ကျဲတဲ့ကိုငရဲသွားသွားပြီးတော့ရောက်နေတာတွေ့ရတော့တခါအရှင်အနန္ဒာအလောင်းကြီးအမတန်ရုပ်ချောတဲ့လူဖြစ်နေလို့သူ့ကိုဝိုင်းပြီးတဲ့ကာလသူများကလိုလားကြတာနဲ့သူကလည်းပြန်ပြီးတဲ့ကာလအဲဒီအိနေအိရှင်းရှိတာရောမရှိတာရောပါရောသူကလည်းဖောက်ဖောက်ပြားပြားလုပ်နေလို့ငရဲကြာလို့နောက်ယောက်ျားမဟုတ်မိန်းမမဟုတ်ဒီဖြစ်လို့နောက်မိန်းမဘဝတွေဖြစ်လို့သွက်သွဲလေအောင်အလောင်းတော်ကြီးခံရသေးတယ်ပြီးတော့သံဃာကမလွတ်ပါဖြစ်တယ်လို့ဆိုရင်မဟုတ်ဘူးမလွတ်ရင်တစ်ချက်တစ်ချက်ပြန်ပြန်လဲတာတော်တော်ကြောက်စရာကောင်းတယ်အမုဒ္ဒတာလွတ်ဖို့ဝေးရဲ့မတွေ့နဲ့တော့ဘေးတကယ်ဆုံးအဖုံဆုံးဇာပြား၍ဌမနာပဲခရီး၌တလေဒီလေနေရဥမီအေးကြောင်ကတိကတိဒီဝမနုဿာနိရိယနှင့်ပေတတရိသံလာယံအရှိငါးတံဂတိကိုပင်စနတာဘီကောင်းရာမြန်းလင်းစခန်းတင်သည်ညံဖြင့်တည်ပြီးညံဖြင့်ဤသို့ဖြည့်စည်လွန်ရောက်နိဗ္ဗာန်ရောက်ဖို့အကျိုးငါအထက်တန်းရောက်နေဆက်တန်းရောက်နေတာညံဆိုရတော့ဘုန်းကြီးဘဝနဲ့အထက်တန်းရောက်နေတာညံဒီနေ့ရနေဖို့မလိုဘူးအထက်တက်ဖို့ညံညံကောင်းကောင်းရနေတာအထက်တက်ဖို့လူတော်ချမ်းရမ်းသာသာဖြစ်နေပြီဆိုရတော့ဟိုတာညံအထက်တက်ဖို့တာရနေဖို့မဟုတ်ဘူးခံစားဖို့မဟုတ်ဘူးအထက်တက်ဖို့အမျိုးသမီးတော်ထက်တန်းကြကြဖြစ်နေပြီဆိုရတော့ဟိုတာညံလောကထုံးစံတိုင်းနေတယ်လို့ဆိုပေမဲ့လို့တာညံနာတိထဲကကုသိုလ်ပါရမီတွေအများကြီးစုဆောင်သွားမယ်ကတိန်ကတိန်ဘဝတည်းဘဝကောင်းတဲ့ဘဝကိုပင်စနတာပြီးဉာဏ်ဖြင့်တည်ပြီးဉာဏ်ဖြင့်ဤသို့ဖြည့်စည်လွန်မြောက်နိဗ္ဗာန်ရောက်ဖို့အကျိုးငါဘာရရဘုန်းကြီးတို့ကနိဗ္ဗာန်ကိုဘယ်လိုအောင်မောင်းလေးရရနိဗ္ဗာန်ကိုဘယ်အထက်တန်းလေးရရနိဗ္ဗာန်ကိုဘုန်းကြီးဘဝနဲ့အရှင်တန်းမြင်နေနိဗ္ဗာန်ကိုလူဘဝနဲ့အမျိုးသမီးဘဝနဲ့အမျိုးသားဘဝနဲ့အထက်တန်းရောက်နေနိဗ္ဗာန်ကိုအဲ့ဒီလိုနှလုံးသွင်းပြီးတော့ပါရမီနိဗ္ဗာန်နံကွင်းစကံဝင်းဖို့လမ်းစဉ်အကြဒါနစာတိပါရမီအယုတ်ကောင်းမှုမျိုးကိုသင်္စေဤသာမီတမြင်တဲ့မြင်ဆင်ခဲ့တဲ့အဝသင်္စေဤသာမီတမြင်တဲ့မြင်ဆင်ခဲ့တဲ့ဖို့အသင့်မကွာရှင်းစာတော့ကွာတမျိုးအပြင်ကြိုးစားဖြစ်ခြင်းပါတော့မီဖရာတရားဆိုတဲ့ဥစ္စာလူငယ်လေးပါတွေမှားတာကိုလေကျမ်းကျင်လို့ရတယ်ဘလောင်မှားမှာဒီတရားရဲ့အသွားကိုသဘောကျလို့ငါပြင်လိုက်တော့မယ်ဆိုလို့ရှိရင်ဘာမှမဆိုကျမ်းကျင်လို့ရတယ်စိတ်ကောင်းတာပဲအဲ့ဒါကိုဘုန်းကြီးဟိုတရားစဉ်အတိုင်းပြောပြမယ်နော်ဘုန်းကြီးတို့မြတ်စွာဘုရားအလောင်းကအိန္ဒပတ္တနဂုကြီးမရှင်ဘုရင်ရဲ့သားကလေးဖြစ်ဘုရားကလေးကသူကတည်းအကြမ်းမြင်လို့ခြင်းတယ်သားကလေးဆိုသူကနားထောင်ခြင်းသိခြင်းပြီးတတ်ခြင်းပြီးဒါကြောင့်အကြမ်းမြင်သုတေသနအမှုများလုံးလို့သူ့ကိုတုဒ္ဒတော်မှာလို့နာမည်ပေးတာငယ်ငယ်ကလေးတည်းကသူကတည်းကြားခြင်းမြင်ခြင်းသိခြင်းဒါကြောင့်တုဒ္ဒတော်မှာလို့နာမည်ပေးတာဟိုဘာရဏဗီဒီမှာတော်တော်ကြီးကျယ်တဲ့ဘုခေတုံးကပြည်ကြီးအဲ့ဒီဒီမှာလည်းပဲဗြဟ္မတတ္တလူလင်းလို့ဆိုတဲ့တတို့သားတယောက်ပူဖတ်တို့ဆက်ကြောင်းနဲ့လောက်ဘလောက်ရောက်တော့တက္ကတိုလ်ဒီမှာသွားပြီးတော့ပညာသင်ကြတယ်ပညာသင်တော့ဒီပြင်းဒီပြင်းတိုင်းကြီးကမင်းသားတွေကလည်းပညာလာသင်ကြပညာလာသင်တော့ကခုနကသုတ္တသောမနဲ့ဗြဟ္မတတ္တမင်းမနှာရောက်ကြတော့ဟိုလမ်းမှာပညာသင်ဖို့ဆရာကြီးစီမရောက်ခင်
ဟိုမြို့ရဲ့အနည်းပတ်မှာနားနေတဲ့ဆရာပေါ်တွေ့ကြရောကိုအမိတ်ရှိပေါ်ပါမလို့အတုပညာသင်ပေါ်မလို့တက်ကတူဆရာစီဟိုတယောက်ကလည်းပညာသင်ပေါ်မလို့တက်ကတူဆရာစီဟိုဘဲကလာတော့ဘသူအမျိုးတို့ဘာတို့ဆိုတော့တယောက်ကအိနာပတ္တနဂိုးပြေကလာတယ်တယောက်ကဗာရဏတိကလာတယ်ရှင်မင်းပါရယ်လို့ဆိုတော့အာကျုပ်တို့လေအရှင်ရှင်အမျိုးသားချင်းနဲ့တူတာပဲဆိုပြီးတော့ခင်ခင်မင်းမင်းဖြစ်သွားကြ။တန်းတဲ့ဆရာစီရာဟုတ်တော့ဒီပြင်းမင်းသားရဲ့ပညာသင်တုဒ္ဒသုံးပါးကဖရာလား။သူကပညာသင်တော့တက်လွယ်လိုက်တာ။သူများတဲ့ပို့ပြီးတော့မြန်မြန်တက်တယ်။သူကအကဲခတ်တယ်လေ။အားလုံးအတွက်အကဲခတ်တယ်ပေါ့။အဲပညာသင်တော့တက်တယ်လေ။သူများတဲ့ပို့တက်လွယ်တယ်လေတော့ကသူအချင်းကိုနေပြီဆိုလို့ရှိရင်တခြားမသွားဘူးဗြဟ္မတတ္တဆိုတဲ့သူ့ငိုငယ်ချင်းစီသွားပြီးတော့မြင့်ဒီလိုရုပ်ပဲဒီလိုဖတ်ွယ်နောက်ကနေပြီးတော့ဟိုသင်ပေးနေတယ်ဆရာကြီးကရှေ့ကသင်ပေးတယ်ပေါ့သူကနောက်ကနေပြီးတော့ဒီလိုလုပ်ပါလားဒီလိုပြတ်ပါလားကမန်းကိုအဲ့ဒါသူ့ကိုပိတ်ခိအာသရိယနောက်ထောက်ကြောကံဆရာပေါ့အဲ့ဒါလိုအနေမျိုးနဲ့သူကပညာသင်ပြီးတော့ပြေးဗြဟ္မတတ္တကလည်းသူမိစေကိုသိစ်စ်သိအားကိုဟောလည်းသုဒ္ဓသောမကလည်းသူဗြဟ္မတတ္တကိုတဲအားပေးတဲ့ပညာသင်တဲ့နေရာတန်းနဲ့နောက်ပညာသင်ပြီးလို့မြင်သားတွေဆရာစီမအစီအစီအမေးမြန်းခံပြီးတော့သူ့ပညာကိုကျွမ်းကျင်တယ်လို့ဆိုပြီးဆရာကအတိုင်းပြန်ညတော့လို့သတ်တော့အားလုံးမြင်သားတွေတစ်ခုတစ်ခုပြန်ညတယ်ဒီထက်မှသုဒ္ဓသောမကပညာအတော်ဆုံးဖြစ်နေလို့သူအရေးပါကြသုဒ္ဓသောမကလည်းအားလုံးပေါ်မှာဆရာကလေးလိုဖြစ်လာလို့သူကလည်းဩဝါဒပေးဆရာလောင်းကနောက်လမ်းဘက်ကနေကြတော့မိတ်ဆွေတို့ကိုစီကိုစီကျုပ်တို့လေအတတ်ပညာပြလို့ခင်းနှံတော့ရကြတော့မှာပဲနော်ခင်းနှံရတဲ့အခါမမေ့ကြနဲ့တလလေးသတင်းတော့လေဥပုသ်တင်းညာဖောက်ပြီလို့ကိုတန်းပြီကိုတန်းပြီမှာနေကြီးရဲ့ကြီးကိုသားကြီးငါကြီးမတတ်ရလို့ကျွေးကြော်ပြီးတော့နော်တိုင်းလူပြည်သားတွေပေါ်တရားသတင်းအုပ်ချုပ်ကြပါလို့မှားပြီးတော့သူကထွက်လိုက်တယ်။အလုံးကလည်းကောင်းပါပြီ။ဒီတဲ့သူ့ဗြဟ္မတတ္တသူ့ရဲ့မိတ်ဆွေရင်းတော့တော်စိတ်မချဘူး။ငါလူကပုံပွင့်ကြည့်ရတာသိမဆန်းလောက်။ငါလူတော့ပို့ပြီးတော့တတိပြေးရမှာပဲစိတ်ကတွေးပြီးတော့ဗြဟ္မတတ္တကိုတန်းပညာရောက်လို့ရှိရင်နော်အဲတရားသဖြင့်မင်းလို့ကနော်နဲ့ပฏิပေးလိုက်တယ်။ဘာလဲကောင်းလာပြီပေါ့။ဒါနဲ့အသေးသေးတိုင်းကြီးရောက်ကြတော့ရှင်ရှင်ဖြစ်ကြတာပါပဲ။အားလုံးမင်းသားတွေကိုတယောက်နဲ့တယောက်သိကြတယ်။ကဲတိုင်းကြီးကဘသူကတိုင်းကြီးကဘသူစရာသိကြတယ်။ဒါနဲ့ရှင်ရှင်ဖြစ်တော့ဒီခုနကဗြဟ္မတတ္တကသူရှိဘွားကဘလူးဖြစ်လာခဲ့တဲ့သူတဲ့။ရှိဝါကဘလူးဖြစ်လာခဲ့တော့သူအသားမပါဘဲနဲ့သူမစားနိုင်ဘူးအဲထုံင်းစားပြီဆိုလို့ချင်းအသားတော့ပါရတယ်သူရဲ့စားတော်ခဲကရတ္တကတဲ့ဘုမာကတတ္တကလို့ခေါ်နေတာရတ္တကစားတော်ခဲကလည်းသူ့ရဲ့သခင်အကြောင်းသိလို့အသားမပါဘဲနဲ့မဆက်ပါဝင်ဘူးသူကလည်းအသားမပါလို့ရှိရင်တော့မဖြစ်ဘူးမဖြစ်ဘူးဒါနဲ့နေကြီးရဲ့ကြီးနဲ့နေကြပြီဆိုမှပြင်ရတ္တကကပို့ပြီးတော့အသားယူထားရတယ်။အဲ့ဒီနေကြရင်တန်းကားတွေမတတ်ဘူး။မတတ်လို့ချင်းအဲ့ဒီနေငါဆက်နိုင်အောင်ဆိုပြီးတော့အသားကိုပို့ယူထား။ပို့ပြီးတော့လည်းသူခံအောင်လုပ်ပြီးတော့ထားတယ်။ဒီနေ့တော့အဲ့ဒီရတ္တကကနေကြီးရဲ့ကြီးဖို့ဆိုပြီးတော့ခြံထားတဲ့အသားကိုရှင်မေမိုးတဲ့ခွေးကစားတော့ပါရော။စားတော့ရတ္တကဒုက္ခကိုဖြေလို့ဘယ်နဲ့လုပ်ပါမလဲအပ္ပမယလို့ရှိရင်တော့လေရှင်မင်းကငါ့ကိုကျေနပ်မှာမဟုတ်ဘူးဒီနေ့လို့နေကြီးတွေကြတော့လည်းပဲပိုက်ဆံတုံးနဲ့လိုက်ပြီးတော့ပြေးပြီးမယ်ဘရုမရမှာမဟုတ်ဘူးအလုံးရာဇဝမှုဖြစ်မှာပဲတဲလို့ညသာချက်ပွင့်ရင်သူ့အမတန်ဆက်ဆဲကြုံတယ်ဒါနဲ့မတတ်တာပါဘူးဆိုပြီးတော့ညနေကလောလောလတ်လတ်သေးတဲ့လူတယောက်တင်းကြိုင်ရောက်လာတော့သူကအဲ့ဒီသင်္ကြန်သွားပြီးတော့ဒီလူကိုသူများမသိအောင်တောင်းနာပြီးယူလာခဲ့ပါရော့ယူလာခဲ့ပြီးတော့အဲ့ဒီညသာသမင်းကိုလူသားနဲ့ချက်ကျိုးလိုက်တာပဲဆက်ပြီးတော့ပွဲတော်တယ်လို့ဘာသာထဲမှာဒဇွန်းလောက်
ထားလိုက်တယ်ဆိုရင်ပဲရှင်းတော့ငါလူသားသားလာတဲ့ရှင်မင်းဖြစ်တော့အင်မတန်ငရဲအကျိုးတွေပါရင်ညာစိတ်ဆက်ပြီးတော့အင်မတန်အရသာရှိအရသာရှိတော့ဘေးကလူတွေပါရင်သွားကြသွားကြမလို့သွားကြဆိုပြီးတော့သူဖြိုးပြတတ်တကကအရှင်မင်းညာဒါအကောင်းမှာအရှင်မင်းညာသတ္တကမင်းမှန်မှန်ပြောဘူးဘေးကလူတွေအကုန်လုံးဖယ်ဖယ်သွားကြပြီမှန်မှန်ပြောအခါရင်အပားပါပဲအရှင်မင်းညာမှန်မှန်ပြောမှန်မှန်ပြောဟုတ်ပါဘူးအရှင်မင်းညာဒီနေ့ကဟိုပို့ပြီးတော့အချက်ကကောင်းသွားလို့ဘာလို့သူကမှန်ပြောနေတယ်မော်ဘူးသတ္တကငါ့ကိုမှန်မှန်ပြောဆိုတော့အရှင်မင်းညာကျွန်တော်မျိုးဒီဘေးနဲ့ပြေနာတော်မူပါမှန်တာတန်တော်ဥဒင်မမယ်အရှင်မင်းမြတ်ကိုထားတဲ့အသားကိုဒီခွေးအရှင်မင်းမြတ်မွေးတဲ့ခွေးစားသွားလို့လူသားကိုချက်ချက်ရပါတယ်လို့ပြောတော့သတ္တကတိတ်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 လူကြားကြီးနဲ့လူကြားကြီးနဲ့တိတ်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 နောက်ကိုငါကိုလူသားပဲချက်ကြည့်ငါ့ဖို့ငါ့လိုအသားတော့မြင့်သားတော့ငါ့လိုဟိုရတဲ့အတွက်ရတဲ့အသားတော့မင်းစားတော့ငါတော့လူသားကြီးချက်ပြရမယ်မြင်အရှင်မင်းညာနေ့တိုင်းဆိုတော့ရတာမလားသူတို့တိတ်တိတ်ဖြစ်ကုန်ပြီသူတို့နှစ်ယောက်ကဒီထောင်ထဲမှာဒီအတန်ခုပြကြီးလို့တတ်ဖို့ရအမှုရှိတယ်သခိုးကြီးတွေရှိတယ်အဲ့ဒါတွေမထုတ်ထုတ်တာတတ်ဖို့တတ်ဖို့ဆိုပြီးတော့ထုတ်တာဘယ်သူမှမသိဘူးမင်းအဲ့ဒီဟာကမင်းချက်တော့နောက်တော့ရှင်မြင်ပြောတဲ့အတိုင်းထောင်ထဲကတော်တော်သကိုးတက်ဖို့တွေထုတ်လာသူကချက်ရှင်မြင်နရတကနှစ်ယောက်ပဲသိတယ်ဟောတော့ထောင်ထဲဘယ်လိုလူတွေကကုန်သွားအရှင်မင်းကထောင်ထဲလူကုန်ပြီဟိုးဘုရားထောင်ထဲယူလမ်းပြစ်လာပြီးတော့ယူတဲ့သူမြင်တခုလဲဆိုပြတ်သူ့ဗာမင်းထောင်ထဲဝင်ပြီးတော့ပြန်ထုတ်ပြီးချက်တော့ဆိုတော့ဘုရားထောင်ထဲလမ်းပြစ်အမှတ်တမဲနဲ့သွားယူဟာတဲ့မကိုးဟာဆိုပြီးတော့ထောင်ချထောင်ထဲကထုတ်။နောက်ဒီအကြောင်းပြီးတော့ထောင်ထဲကျတဲ့ဒီအပရိယာထောင်လို့ယူထောင်ထဲကျတဲ့နဲ့ပြီးတော့အထုံများမြင်ဤတော်မကြည့်တော့လမ်းများအထုံမြင်လို့ယင်ကြောင်းဟုတ်ပြီးတော့သွားလိုက်ကြတာအရှင်မင်းများဘယ်လိုဖြစ်ကုန်ပြီ။သတ္တကညတကောင်လိုက်ဆိုလို့ရှိရင်လေတခိုးတွေပါတယ်လို့နေတတ်ပါတယ်။အဲ့ဒီတခိုးတွေပါတယ်မရှာဘူးမအောင်။ဆိုတော့ညတခိုးတွေပါတယ်လေကြီးသတ္တကကလည်းသူတခိုးရှာတယောက်ဆန်းအဲ့ဒီတက်ကအသားတွေထုတ်ယူချက်ပြီးတော့ကျင်းတော့တခိုးတွေပါတယ်လဲမလဲဝုံးတော့ခိုးအိမ်ကြီးအိမ်လဲတဲ့သူတွေသူကအိမ်ဆက်ကနေပြီးတော့ချောင်းပြီးသူတယောက်ဖမ်းလိုက်အဲသူကကြရားကြရားမအောင်နေအောင်တတ်လိုက်အဲ့ဒီတက်ကအသားတွေသူလင်းယူပြီးတော့ပြေးလာလိုက်တယ်ဒီလိုနဲ့ရသကနဲ့ဒုက္ခကြီးရောက်လို့နောက်တော့သူကတည်းကအခုမဟုတ်တဲ့သူတွေဘလို့ဖြစ်နေတော့သာလူသားစားတဲ့သူတော့ရှိနေပြီဘလူးဝင်ကြီးတင်တယ်တန်းဒီဘလူးဝင်ကြီးတင်တယ်ဂျမားကြီးသံဒီအပားကြီးသာပုံသွားတယ်ဂျမားဒီအရာကြီးဓာရာကြီးတွေ့တယ်တကယ်လုံးနဲ့ဘာမှမဖြစ်ဘူးအဲတန်းဒီကဆူကြတော့ရှင်မင်းစီလှမ်းဆူကြဝိုင်းပြီးတော့ဆူကြဆူတော့ရှင်မင်းကဘာတော့လို့ဆိုတော့အရှင်မင်းများဒီလူသားစားတဲ့သူတန်းဒီမှာပေါ်နေပါတယ်ရှင်မင်းများတဖန်မှာမင်းကမင်းတို့ဘယ်လိုအောင်လုပ်ပြီးတော့စောင့်နေရအောင်မလားကမင်းတို့ကမင်းတို့ဖမ်းကြပါလားရှင်ကအော်ရှင်ပြင်းတော့တန်းကြီးသူ့တဲပြီးတော့မဆောင်တော့ဘူးစစ်သူကြီးတန်းကြီးစောင့်ရအောင်တန်းကြီးကလူသားစားတဲ့သူတွေတော်ပြေးနေပါပြီစစ်သူကြီးကဘာဖြစ်လို့ဘလို့ပဲဘသူဟိုအဖေပါသွားပါတယ်တော့ဒဏ်ရာတစ်ခုတည်းရှိပါတယ်ပြီးတော့အသားတွေဟိုနည်းနည်းလေးပြီးပြီးတော့ယူသွားပါတယ်လူကောင်းကြီးဒီလိုကြံရပါတယ်ဘသူအမေဒီလိုဖြစ်ပါတယ်နဲ့ကောင်းပြီခုနှစ်ရက်လောက်တော့ငရအောင်ဆန်းဆိုပြီးတော့သူ့ပူကြီးကသူ့ရဲ့လေကြောင့်တော်တွေခေါ်ပြီးတော့မောင်ကြီးလို့ဒီရင်လို့တော့နှိမ်မပြင်မယ်နှုတ်ကိုတန်းကြီးဆိုးလာလိမ့်မယ်ဆိုပြီးတော့သူ့ရဲ့တကယ်လက်တံမွေးထားတဲ့ခြေတော်ကျွန်တော်တွေနဲ့ညကြတော့တကယ်ချောင်းညတာကိုတကယ်ချောင်းတော်လာလာရသကကလူတယောက်တတ်ပြီးတော့အသားတွေတီးယူနေတော့ပြေးပါရောပြေးတော့ဆန်းဆန်းပြီးတော့ဝိုင်းရိုက်ရိုက်ပြီးတော့ဘသူတို့ဆိုတော့အာရသကပါလာကိုဒါနဲ့သစ်ပူကြီးတည်ပြတော့သစ်ပူကြီးကမျက်မတိဖြစ်တယ်သတ္တကမင်းမှန်မှန်ပြောကြတာမင်းသားကလားဒါမှမဟုတ်မင်းထဲ့ပြီးတော့ဒုပြင်းသားနဲ့ရော့ရောင်းကလားမှန်မှန်ပြောကြလို့ဆိုတော့ကျွန်တော်မင်းမသားပါဘူးမင်းရော့ရောင်းကလား
ไม่ยอมมาหูมันมาเปล่าล่ะแม่นๆนี่ต้นนี่ซ้ํามาเนี่ยมันมาเปล่าซ้ําล่ะมันเนี่ยซ้าบาเลยสรุปว่าอ้ายเสดูจิโกตะกระเสิกเป็ดเลยเมตตามันมาเปล่าล่ะมันมาเลยมันเนี่ยงาชินๆชื่อมาเม่นกูเม่นๆเม่นเปล่าไม่มามะเปล่าไม่มาเลยก้าวมีๆเล็ดไถ่เนี่ยไอ้อุ้งน่ะรู้สึกพี่แล้วไอ้เล็ดไถ่เนี่ยไอ้มันเนี่ยจะเสดูจิกามูจิมาจี้เลยขอไก่เม่นเดี๋ยวเดี๋ยวเราขึ้นนี่ดิ เสียบ้าเลยแล้วอกุโลอ่องๆดิถ้าตั้งบิตะบีลงลั้นนี่บาเรก็ต้องจอกดิถ้าไก่ดิโลတော့ไม่ผิดกูชินมีเอเสดิปีๆๆไม่เปียรู้สิเห็นตั้งบิกูเนี่ยโดดเต้งอย่าเลยแม้สุบิ๊ดอชินมีเสดิพั่นบิ๊ดอขอตั้วชินมีก็เลยญะก็ระตกะมะล่ะมะล่ะมาบ่อเราเตยจริงแล้วไม่เตยอ่ะระตกะเลยบ่ผิดนี่ดุ ดูเรเดสุบาลาได้มีกับปุญญาปุญญาเลยจ่าเลยตะโกนปุญญาขึ้นนี่เลยล่ะเนี่ยตุกะเลยตันเนี่ยขึ้นพี่တော့แน่ๆใส่ไม่ชินไม่เล่นเนี่ยท่านเล่าพี่တော့ราษฎรเลมอตาท้ายนี่ราตกะท่านพี่တော့ชื่อတော့ยောက်ล่ะเสดูจีก็อาชินนี่เนี่ยตอดิราตกะตอดิลูบ้าดิเนี่ยราตกะแลเป็นลูบ้าต้องนี่ถั่วเลยราตกะก็อาชินนี่เนี่ยผู้แท้อะไรรู้ပြောบาดิหุบไปล่ะรู้สรุป มุนโลกะดิบิญเนาะไม่ท้อมแม้นะดิราตกะมาจี้ๆเจ๋ยพั่นลายะราตกะก็ตุ้ยชินบ่ดุโลกะองค์สามุนโลกะตาวจี้โลกะบาญาเนี่ยตุกะท่านเนี่ยบาญเนี่ยတော့ပြောดิอ่าရှင်เมี้ยเมี้ยหลุดะซ้าโลกะไม่ผิดกูอ่ะရှင်เมี้ยเมี้ยหลุดะซ้าโลกะที่เห็นใต้ดีกะถั่วตั้วยะบาเลยเนี่ยหลุดะไม่ซ้าเบ้เนี่ยจ่องบาหลุดะซ้าได้อะตั้วสุดะองค์สามะก้องบาบู ဇတုဒါစလို့အာနန္ဒငါးကြီးလည်းပဲသိခဲ့ပူပါတယ်အရှင်မြတ်များလူသားတော်မစားပါနဲ့လို့တောင်းပန်ကြတယ်ကာလဟတိတဲ့စေဘူးကြီးနာမည်ကကာလဟတိမြင့်မာတာပုံနေပတ်တည်နဲ့ပြောတတ်တာမဟုတ်ဘူးငါလည်းပြောတတ်တယ်ရှင်းတော့ငါလူကျင်နာမရလို့သေတဲ့သူတွေပြေးလို့ငါလည်းလူသားမရလို့ရင်ငါလည်းပြေးခြင်းတည်မှာငါမစားပဲမနေနိုင်ဘူး အရှင်မင်းမြတ်ဒီလိုဆိုရင်တိုင်းပြည်ကအရှင်မင်းမြတ်ကိုလက်ခံနိုင်မှာမဟုတ်ပါဘူးအရှင်မင်းမြတ်လူသားကိုကြောက်တာမင်းတို့တိုင်းပြည်ကလက်မခံလဲငါတိုင်းပြည်မနေုံပဲရှိတယ်ငါလူသားတော့ငါမကြောက်ဘူးတိုင်းပြည်ကလည်းနောက်ကပါလိုက်သေးကစစ်ဘူးကြီးဘာလို့ပြောမနေပါနဲ့မဆောင်နိုင်လို့ရှိရင်ထွက်ပါဟင်နောက်ကလည်းဖြူကြပြီကဲစစ်ဘူးကြီးငါကိုရတ်တကရဲ့ โอ้ก็เลยตะลุงเนี่ยตันละเยอะเอ้อหาตาไปတော့น่ะถั่วต่อมั้ยเลยสรุปอารมณ์วันเนี่ยปานเนี่ยเนี่ยญาติก็ตะคาเดรัตตกะขอไปแล้วถั่วตัดชาเยอะไอ้นี่ถั่วตัดได้อาการจ้ะมาตุกก็ปริตาดะปริตาหลุบ้าก็อดะอาซะได้ตุกรู้ปริตาดะปริตาดะเนี่ยนําไม่ผิดซะได้ตุกอําตันจี้เจ๋ยได้ปีหนองเหมือนนี้พ้อนี้เลยดีนายงามมาใต้ไม่สิอูอินเดียมาတော့ တချို့ပြည်ညောင်မင်းတွေကတယူသနာများပြန့်ကျဲသွားတဲ့တဲ့သူအမြင့်တွေကထောက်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 ပြီးတော့သွားလိုက်အဲဒီလိုပြန့်ကျဲတဲ့ပြည်ညောင်မင်းကြီးတွေပုံမှာတော့ရှိတယ်အဲဒီပြည်ညောင်မင်းရောက်မှာသူတို့မရောက်ဝင်ပြီးတော့သရေချသရေချပြီးတော့ရတကကချက်ပြီးပေါ်ရီပါရကသူကတော့ပေါ်ရီပါရကသူလူတယောက်ရောက်ရှားလာခဲ့လမ်းသွားလမ်းသာတွေ့ပြီးသူကဖန်လာခဲ့ ရတကကဒီလိုနဲ့နေလိုက်တာနောက်တနေ့တော့ဩရိပါဒံလူမရလာဘူးမရလို့ပြန်လာတော့ရတကကကြည်ကြည်ကြည်ပြီးတော့ဆရာဘုံလုံးမြေသာဖို့ကဩဘတဲ့ပါရတကကကြောက်ကြောက်နဲ့တုံတုံကြိုက်ကြိုက်နဲ့သူဥတ်တယ်ပြီးတော့နေရေလက်ပုတ်ပယ်လဲသူပါရောနောက်ကနေရတကသပြီးတော့ရတကအသားတွေစားလိုက်တာအဲ့ဒါကိုအကြောင်းကြည့်ပြီးတော့ဘုန်းကြီးတို့ဘုမကမရရတကချိုင်တာလေဆိုတာ ဒတကံဘုရားအဲ့ဒီတော့သူတတိလဲမရှိဘူးတရားဟုတ်တဲ့သူဘာသာသူလူရှာသူဘာသာသူချက်ဒီလိုနဲ့နေရာကတနေ့တော့သူ့ဘုံဘုကတက်ကြည့်ပုံသာပထေကြီးတယောက်ကသင်900နဲ့ကိုရုံးကွယ်ထွက်လာထွက်လာပြီးတော့ပုံသာပထေကလည်းကြားတယ်ဒီလမ်းဟာပေါ်ရိပါဒဆိုးတယ်လို့ကြားတယ်ပေါ်ရိပါဒကငါ ပါကြွေရအောင်ဆိုပြီးတော့ဒီတောနာကနေတဲ့လူတွေကို900လောက်ပိုက်ဆံပေးပြီးတော့မင်းတို့ဒီတော့လက်အောင်ငါ့ကိုပို့
di dalam lalu sih yang minum apa dia ada kaum bini, ada orang tu dia lepas apa ni, jadi macam jauh tu, semua yang lain lagi. Abu ani bila bila muka deh sih deh, leh kemari siapa dua lagi dah, saya umat tu sahaja saya mahu. Nampak jaro tu tu wawa, kau ni kau bungai juga, leh yang leh sih tu, tu kalau lumba yang lepas naga cayaan tu, tu kalau ini ni lah ni. Wajin lagi cara ni, bayi ni aja luar. Dah ni puna ini lepas tu ni le jauh lah, ya tu pun moga senpi do. Maha senpi bori darah sura lu tu buat. Maklum ya, uang biro sen lah leda. Maka lay buat dia tu, apa pun dia jauh tak le. Dia jauh dah malu puna ini hangko dah biro, biro. Biro naud le biro, bukan malay lagu tu buat. Sebab apa mantan lagi? Tangan ramu jago lagi. Eri jago lara, aku luar ya, lebih matang ni. Hei, tu macam ni juga lah. Jangan macam yang raga tahu aduh, malai putus, macam tu. Lagi aku tu tu biru, oh biru nak lagi lara aku. Lagi lara mah, eri dia kan, doro lagi jauh lara, luar juga doro tadi kamu ni, si tu biru lagi lara, kori lara kan, biru. Tu ni jauh tak lah. Biru tu luka le doro lagi jauh lara, pernah dia bayar tu, tang biru tinggi kuna itu. Kau baca lor, di pengkau dah tu. Bawa macam kita juga jalan, dengan suhu biru kita bau kerja. Kalau yang yang lu biru tu biru apa? Biru naga luka hei, laja naga udah kita biru semua biru pun ini ni nyara. Tapi naga luka lain jangan biru biru tu biru lain lah tu jauh biru pun naji tabir ke biru biru lu biru ayo. Biru pun naji jalan mana naga lain lah tu dia. Tu si ayam ada gua tu bunyi balik ni biru biru tu biru. Sistem live, peralat yang biru terus diaji tangkau tu. Kali darah le, kita uji mulu darah ni mulu, bama melawan ayu, yang ini yang biru. Hey, tu ya lo, ini, asin nama ni. Kuda ye, dun jenuh ye, anak jauh, naza ba, anak jauh lu sih, asin nama ni ye, di yang menjiwu. Sabu deh isi deh, semua yang deh lejang gue ni, sejauh biru, kau gue sura, abah ini aku juga melu, tuan naji dah deh biru, telurin deh yari, masuk aneh malah, masuk aneh bau bau ni rana mulu, tu bawa tu, alulu caw biru, naga kuni ada jauh tu, dah gue tu, nama yang kira deh, mana lo masuk aneh bau bau ni lu, naga caw tu ada. Anak cakap biru, cakap dua ada urusan. Namun kita itu juga cinti. Karena anak jauh itu mana itu, tu luda ni balik ni siapa biru, hari balik dia itu. Tapi kejadian ada namun ber. Ngawung kan ada, tapi cinti yang itu, pun umah belu tu biru. Cinti yang pun belu tu salah lor. Siapa ada ngah tu ni aduh luda sahaja belu ni lantai bahaya. Ha, macam ni balas, tu belu yang mami. Tuah mesti bawa. Ada yang berdua. Mana mana ini nunga di bawah aduh lupa sahni dah. Macam bahagian ni dong tu tu. Tuh siapa yang bayang bawa yo? Yang bayang bawa kalau lupa sahlo tuh pakai dah yo. Ya aku dah kira lupa sahbo yang lalu ni dong mah. Di lo nyong tu lo di lo sih ni lo. Nak gua tu dah dia kira dah yo dah dia tu mubian biar deh. Kau mesti jauh kuzang mau. Jauh siapa ni panggilu lagi jauh kuzang mau tu tu. Kalau ngaji zaman memang guna yang guna mana nak pura sih deh. Di mana hati tadi sih dah berpe cetah belu sebelum mana cah belai. Eri mana cah belu tu segala berse ibun zalu lama tu tu seg ada tuar. Mula mian lu. Eri ane fusi mian di sini ane rupang. Ini ane biola zatan ane rupang. Ona yesu ane rupang le. Eri lu sana ide uza. Kuni ada macam mian di atau mian mian dia. Udah doma jaro, nak sejali, sejaro mukham bahu tu. Udah doma ro dua jam biro, jangan cemian le sambi lepak, pak biro nyombin jurne sway, jurne sway biro cijali pak nayungli, jurne sway biro tarik. Alu cemian le nyombin mama tu, nyombin jurne sway lu cijali tau. Telur le caya le, dua cemian le ro. Nah, yang nak buat saya apa? Sebutlah mipu, mipu biro terus dia buka cium ni. Tulen sama,
nak gula tu kau buka me, cimin dia tanya. Kalau dia ni orang nak siapa dia tu? Yang mana dia nak siapa? Tapi mai dia kau ni le, ngagale tu napa macu ya ramah tu? Tu pada tu jauh dia usah, ngah jauh jauh dia lu cimbi lo. Cimin dia pangkar le, di cimin dia sebut dia jom mami aji. ก็มาเล่าเสียดอมมาเว้ยเดมไม่ได้กองเว้ยผู้ว่าง่าญาญเป็นผู้ด้วยเนี่ยคือเราง่าญาญเป็นผู้พี่น้องพี่สนน้องพี่ยุ่งเสียเสียอุ้มมาเว้ยเจ้าอยู่ไม่ใช่อะไรดีกองลูกบาบีเนี่ยยี้พี่เด้อสมมุติว่าเรานําเงินนี่ไปบ่ได้อาชีพนําเงินบ่ได้ไปซะมาอูดีกองนี้ถ้าโดมันได้ไหนกูก็ได้ไหนมั้ยแหละแต่จะบ่อาจารย์ต้องทําหาล่ะลูกก็จะสิเสร็จอยู่จ้องนี่เปีย เพราะเราไปย้ําเองอ่ะที่กองนี้เราตาลงไม่ผิดนะอาจารย์น่ะเปล่าเปลี่ยนมั้ยโพธิสาระฮะตุตตะต้องมาเมงกูฉันท่าเด้ตุตตะต้องมาเมงอ่ะเอ็มตันปัญญาที่เด้ตุทุ่งมาเลยมั้ยทีละตุตตะต้องมาเมงไม่ป่ายังอปุจะไม่คันรู้หรอกติงกะตาเปล่าแล้วเพราะฉะนั้นตุตตะต้องมาเมงกูคั่นยังมั้ยท่านเนี่ยก็ตุตตะต้องมาเมงก็ตุกูเตียฮ้อหลุนอกซ้อมมาอารมณ์ฉันน่ะเสียอาชีพเด้ตุตตะต้องมาเมงไม่ป่ายังอ่ะแล้ไม่คันรู้หรอกตาติงกะปิ้น
ပြီးတော့ချွန်းနေတဲ့သဘောတွေချွန်းနေနောက်ကနတ်ကရသေးအောင်ဆောင်ပြီးတော့ဆက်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 နဲ့နောက်ကသွားတော့လှည့်ကြည့်သူကတယောက်တလေညာပြုတ်ပြုတ်ပြီးတော့ဖက်မြန်ပြေးကြလားသူကလှည့်ကြည့်တယ်ရသေးနေတော့ဟာရသေးလဲပဲသူတို့အပူစော်ကန်တဲ့ကပဲဟာသူတတော်မှမင်းမပါအတူတူတော့သူ့ငါခြိုင်မပဲဆိုတော့လိုက်တာကိုလိုက်တော့သူကနတ်ရောင်နတ်ကရောင်ဆောင်တဲ့ရသေးဆိုတော့မြောင်းကမလိုက်နိုင်ဘူးမလိုက်နိုင်တော့အာအရှင်ရသေးရပါရပါလို့ဆိုတော့မာယာတပဲမင်းကမရဘူးဟာရသေးလို့ပြီးတော့မူသားပြောတယ်မရဘဲနဲ့ရတယ်လို့ပြောတယ်လို့ဟာမဟုတ်ပါဘူးငါကမူသားမပြောပါဘူးသင်ကသာမူသားပြောတာပါသူကဘာမူသားပြောလို့တော့မလို့ဆိုတော့ဘာလဲသဘူတိတ်ရှိတဲ့မင်းတွေရဲ့တရားတစ်ပါးသောမင်းတွေရဲ့လက်ကြောင်းတွေပူဇော်မယ်လို့ဆိုပြီးတော့ခုတော့အလကားတော်ဆော့ရော်သာမင်းတွေနဲ့ပူဇော်တာတကယ်ဗုဒ္ဓတော်မှာမင်းတော့မပါဘူးငါအမှုမခံဘူးအမင်းကတူတော့ငါဒီညောင်းမင်းကနတ်ပဲဆိုပြီးတော့သူကနတ်ရောင်ဆောင်ပြီးတော့နတ်အသေးနဲ့ပြတော့မှာနတ်မင်းဟုတ်လို့ရှိရင်ညောင်းမင်းပြောင်းဝင်ပါသူ့ဘုရားတော်မှာမင်းကိုရအောင်ဖမ်းပါမယ်လို့ပြောတော့နတ်ကလည်းညောင်းမင်းဝင်သွားငါတော့နတ်တော်သေးချာချာမြင်ရပြီနတ်တခင်တော့ငါကြည့်လို့ရှိရင်အလို့အတိုင်းတော့သုတ္တတော်မှာမင်းဘာဖြစ်ဖြစ်ငါတော့ဖမ်းရတော့မှာပဲဆိုပြီးတော့နောက်မှငါသုတ္တတော်မှာမင်းတို့ရဲ့နတ်ခတ်ကြည့်လို့ရှိရင်ကောင်းကြီးမင်္ဂလာပြုတဲ့အချိန်ဖြစ်တယ်။နာကောင်းကြီးမင်္ဂလာပြုတဲ့အချိန်မှာသွားပြီးတော့သုတ္တသုံးပါးမင်းကိုဆွမ်းမယ်လို့ဆိုပြီးစောစောကတည်းကကောင်းကြီးမင်္ဂလာလာလို့ရှိရင်စစ်တပ်တွေဘာတွေနဲ့ဝိုင်းထားမှာ။ဒါပြီးတော့ငါသွားလို့ခက်လိမ့်မယ်။စောစောကတည်းကငါသွားနေမှာပဲဆိုပြီးတော့ညတခါတည်းသုတ္တသုံးပါးမင်းကောင်းကြီးမင်္ဂလာတွေ့မဲ့နေ့ရဲ့ညကသွားပြီးတော့မင်္ဂလာရေကန်ထဲမှာဖြင်းဖြင်းပြီးတော့ကြာဖက်နဲ့ကောင်းတာလေးအော်ပြီးတော့သူပုံးပြီးဘာလဘံသုတ္တသောမမင်းကနက်ခကောင်းတာနဲ့မို့လို့ကောင်းကြီးမင်္ဂလာထွက်လာတော့စਿੱတ္တတဲ့အချံရံနဲ့ထွက်လာတယ်။အဲဒီကမှာသုတ္တသောမမင်းတို့တရင်ကလည်းကြာပြီးပြီ။ပောရိသာရဆိုတဲ့လူသားစားဟာမင်းတွေဖန်နေတဲ့မင်းတွေဖန်နေတဲ့ဆိုတာကြားနေပြီ။ကြားနေတော့စਿੱတ္တနဲ့ပฏิရှိစွာထွက်လာတာပဲ။ထွက်လာလို့မန်းတော်ကထွက်မိတယ်ဆိုရင်ပဲပုံသားတယောက်ကခยีဝေကလာပြီးတော့ဂါထာတွေကိုဆက်ခြင်းလို့တရားဂါထာတွေဆက်ခြင်းလို့ခยีဝေကလာတာကနေ့သုတ္တသမမင်းကောင်းကျင်းမင်္ဂလာနဲ့တွေ့တော့လမ်းခยีကနေတော်တော်မြင့်တဲ့နေရာကတဲ့ပြီးတော့အရှင်မင်းများအောင်တော်မူပါစေလို့သူတို့ထုံးစံအတိုင်းဆွေးကြော်ပေးတယ်ဒါနဲ့သုတ္တသမမင်းကဆင်းတဲ့အဲ့ဒီပုံနာစီသွားတော့ဒါကိစ္စလေကျွန်တော်မျိုးစီမှာကတ္တပမြတ်စွာဘုရားလက်ထက်ကအဆက်ဆက်ကူးပြီးတော့ယူလာတဲ့တရားဂါထာလေးဂါထာပါပါတယ်အဲ့ဒီတရားဂါထာကိုအရှင်မြတ်မြတ်ဆက်တာခြင်းလို့လာခဲ့ပါတယ်လို့ပြောတာကောင်းပြီငါကုဘုန်းကြီးမင်္ဂလာထွက်လာတယ်နောက်ဖန်မနဲ့ကြလို့ရှင်ငါနာမယ်ကဲဆရာဘုန်းနာကိုနေရာကောင်းကောင်းဘိန်ဘိန်မှာပေးလိုက်ပါအစားအသောက်ကောင်းကောင်းစားပေးလိုက်ပါဆိုပြီးတော့မူကြီးမကြီးတွေအားပြီးတော့ဘုန်းကြီးမင်္ဂလာပြည့်တဲ့နေရာထွက်လာခဲ့
ဒီကံတော့ရောက်တယ်ဆိုရင်လက်ဝတ်လက်စားတွေအကုန်လုံးမင်းမြောက်တရားတွေချွတ်လို့ဘောဘောပါပါနဲ့ရေဆင်းပြီးတော့ကိုယ်လဲပြီးတော့ဘောဘောပါပါနဲ့ရေချွတ်တောင်းမှာရှော့ကောင်းလျှော်လို့ပြန်တက်လာတဲ့အခါမှာမင်းမြောက်တရားတွေပါတယ်ဆင်းဖို့ရအသင်နဲ့အနားရောက်နေတယ်သင်နေပုဒ်တော်မှာဒီအချိန်နဲ့ရောက်တော့ဗောဓိသာရကဆင်းစားတယ်တော်တော်ကြတော့ဆင်းပြင်ပြီးလို့ရှိရင်၄ွာလိမ့်မယ်ခုနေကပေါ်တော့ငါ
ပေါ်ရီသာရတယ်လို့ဆိုပြီးတော့អော်လိုက်တာရှင်ဘောမှာငါကစောင့်ကြံနေတဲ့ရှင်ဇီးပူရဲတွေကလည်းသူတို့မြင်မှာဆိုတော့ရှင်ဘောကတခါတည်းရှော့ချက်မြင်ဘောကစောင့်ကြံနေတဲ့ရှင်ဇီးပူရဲတွေကလည်းသူတို့မြင်မှာဆိုတော့ရှော့ချက်ပြီးတော့အကုန်လုံးဝင်နေကြတယ်တခါတည်းရှင်မြင်နေတာပြီးတော့ဒီပြင်ရှင်ပြင်ဖမ်းတော့ကတော့ခြေတော်မှာចောင်းပြန်ပြီးတော့နောက်ပြန်ထားပြီးဆွဲသွားတယ်တရားကတော့ဆရာဖြစ်ခဲ
ดิเส้นเลี้ยงเลี้ยงมันหล่นลงตัวก็เลยด้วยยาแล้วก็เลยคงจะเน้นชัดพี่แล้วลาแกล่ะอารมณ์ติดดันลงเนาะมาดูเอ๊ะๆๆท่านบ่าอ่อตัวเนี่ยเนี่ยนี่ๆเลยยกได้ส่วนเป็นตัวข้างมันมันตัวอ่อดิเส้นเลี้ยงน่ะก้องเสียวลาได้ทําเป็นก็ยีเสร็จก็ตู้เย็นบักบ่จ่าได้กูจ่าลงมา โอ้โลกอ่ะเนี่ยเปมามาจောက်တယ်သူဘယ်သူမှမရှိဘူးเนาะငါဆရာဖြစ်ခဲ့တယ်သူတာတော့မှာတော့ကြောက်ရှာလို့ငိုတယ်ကိုမျက်ရည်ကြတယ်ကိုလို့သူကထမ်းသွားရင်မျက်ရည်ကြတယ်ဖြစ်အမှန်တော့မျက်ရည်ကြတာမဟုတ်ပါဘူးသဘင်ကဒီကောင်းလျှောက်လာတဲ့အမျက်ကြတာပါဒါနဲ့သူကထမ်းရင်ပြောတယ်အရှင်မင်းများအပင်လို့လို့သူတော်ကောင်းနေပညာရှိတွေကတော့ပေမမများကြောက်ဖို့မကောင်းဘူးเนาะ ပေးမမကြောက်ပါနဲ့ဘုရားအောက်ကနေအားပေးသေးတယ်ပေးမမကြောက်ပါနဲ့သာတော်သမီးတော်တွေလွန်ပါသလားတန်ကြီးကိုလွန်ပါသလားပညာရှိသူတော်ကောင်းတွေဆိုတာလွန်လည်းမလွန်ရပါဘူးအဲ့လိုသူကပြောတော့ဥရိပါဒငါမလွန်ပါဘူးတန်ကြီးလည်းငါမလွန်ဘူးသာတော်သမီးတော်ဆွေတော်မျိုးတော်တွေလည်းငါမလွန်ဘူးမသိတဲ့ခေါင်းစဉ်ဖြစ်လာတာကတော့ဖြစ်နေတာကတော့ မပံကိုတရားနာပါမယ်လို့ပုံနာတယောက်စီကပဋိညင်ပေးခဲ့တယ်အဲ့ဒီတရားမနာရတာတကူပဲငါစိတ်ထဲမှာဆုံးအောင်သမင်းဖြစ်နေတယ်သောရိပါဒငါကိုလွတ်ပါငါအဲ့ဒီတရားနာပြီးတော့ပြန်လာခဲ့မယ်လို့ပြောတော့ဟာပေမေးကလွတ်ဘူးမှပြန်လာတယ်ဆိုတာတော့မဖြစ်နိုင်ပါဘူးတဲ့မဖြစ်နိုင်ပါဘူးဘဘူးမဆိုတေမေးကလွတ်ပြီးဘဘူးမှတေမဲ့နေရင်ပြန်လာရောမရှိပါဘူး ဘုရားကငါအောက်ချအောင်အောက်ချအဲ့ဒါကလည်းအောက်ချပြီးတော့ဝိရိဒါငါကိုသင်ခန့်ငယ်ငယ်ကသိတယ်နော်ငါလေးလူမှန်းသိတဲ့အခါကစပြီးတော့ဘယ်တော့မှငါမှုသားမပြောဘူးငါအမြဲတမ်းငါမှန်ကန်တဲ့စကားကိုပြောတယ်သင်နဲ့ငါနဲ့တွေ့တော့ငါတက္ကသိုလ်မှာပညာသင်တော့ငါတခါမှသင်မှုသားပြောဘူးတယ်လို့ပြည့်သလားငါဘယ်တော့မှမှုသားမပြောဘူးငါမင်းသင်ရုံအောင်လို့လေငါသစ္စာဆုံး အဲ့ဒီတန်လျက်ကိုသင်ကိုင်းထားတဲ့တန်လျက်ကိုငါကိုင်းပြီးတော့ဒါကိုငါကိုင်းပြီးတော့လမ်းကိုငါကိုင်းပြီးတော့သစ္စာဆိုမယ်ငါမှူသားမှာပြောလို့ရှိရင်ဖြင့်ဘယ်လိုဖြီးတွေနန်းတွေနဲ့ကိုရံတော်တွေနဲ့အဆောင်အချောက်တွေနဲ့နေရတဲ့ဘုရားမျိုးဘယ်တော့မှမဖြစ်ပြရသေးနဲ့အဲ့လိုသစ္စာငါဆိုရမယ်အဲ့ဒီသစ္စာတဲ့ပို့ပြီးတော့သစ္စာဆိုရင်နေတဲ့ဆိုရင်ငါဆိုမယ်လို့ပြောတော့ ပရိပါဒကဆရာလည်းဖြစ်ခဲ့ဘူးတဲ့ကိုအမှန်လည်းသူဖြစ်ပါတယ်နတ်ကမပါရင်မကြိုက်ဘူးဆိုလို့သာသူဖန်ရတယ်ငါရဲ့မိတ်ဆွေရှင်မင်းလေးဟာဒီလိုတစ္ဆာတွေပါတယ်သုံးနေကိုဘယ်လိုလဲသူ့တစ္ဆာဆိုမယ်လို့ရှင်မင်းလည်းမပြုတ်တတ်တဲ့ဥစ္စာတော့သူပြုတ်ရတယ်ကလေးသူ့တတ်တော့မှာပြန်လာလဲလာရောပေါ့မလာလဲမလာပေါ့ငါတော့သူသွားခြင်းနဲ့နေရတော့ပြန်သွားမှာပဲ ကောင်းတယ်နော်လူသားစားပြီးတော့လူတွေကိုတတ်ပြီးတော့လူသားစားနေပေမဲ့ကောင်းတဲ့ဘက်ကဘလောက်ကောင်းတယ်ဆိုတဲ့ဥစ္စာကိုဆက်ပြီးတော့တတိထားလိုက်ကြစမ်းပါကဲဒါပြင်မိတ်ဆွေပြန်တော့တာပေါ့ပြန်ပြီးတော့လေလာပြရမှာပါနော်ပရိပါဒသိမ့်ပါချက်
မတရားလေးကဒါနာပြီးလို့ကျင်တော့လာကိုလာခဲ့ဆိုတော့ပြန်တာပေါ့တော်လို့ဆိုတော့ပြန်ပြန်ပြောလိုက်သေးတယ်အရှင်မင်းကြီးကပြန်ပြအောင်တော့ပြန်ခဲ့ပါနော်နတ်ကလေအရှင်မင်းကြီးမပါရင်လက်ခံမှာမဟုတ်တော့ပါအေးလာခဲ့မယ်နတ်ဖန်ကကိုမင်းရုပ်ပုဆိုအမိကိုငါပြန်လာခဲ့မယ်ဆိုပြီးတော့ပြန်သွားရောပရိပါဒကတော့ပြန်လာလဲလာရောပေါ့လို့မလာလည်းပဲမက်ကျင်တော့အောင်တော့ငါလက်မောင်းကြီးငါဖောက်ပြီးတော့ဒါသုတတော်မှာမင်းအစာကျုပ်လက်မောင်းကြီးကိုပူဇော်ပါတယ်လို့ပြောမယ်ဘယ်လောက်စိတ်ကကောင်းနေတော့ဒီမှာဒီသုတတော်မှာမင်းအပေါ်မှာဘယ်လောက်စိတ်ကောင်းနေတော့လာခြင်းနဲ့လာပေါ်လေလို့သူလုံးလုံးမင်းမင်းသာမှားလိုက်တာစိတ်ကတော့လာခြင်းမှလာပါစီတော့ပဲဒါနဲ့သုတတော်မှာမင်းပြန်သွားလို့ဟိုကဒီဟိုဥယျာဉ်ထဲကဒီစစ်တီတော်တပ်သားများကလည်းပြန်လာလိမ့်မယ်လို့ပဲထင်တာနဲ့မဟုတ်လို့စောင့်နေကြတယ်။ဒါနဲ့အစင်းနဲ့လာတာမြင်တော့ဝိုင်းရံပြီးတော့အကျိုးကြောင့်များမေ့ပြီးတော့နတ်တော်ပြန်သွားကြ။နတ်တော်ရောက်တော့ဒီသူရဲ့ဒီအဆောင်တော်မှာကိုင်းပုံနာကိုမနေတော့မှဆရာပုံနာကိုပြင်ပါ။သူဘာမှဒီပြည့်အလုပ်မလုပ်သေးဘူး။ဆရာပုံနာကိုပြင်ပါ။ပြင်ရေမောများချုပ်ပေးကြပါဘုတ်စိတ်လေးပါလေပြုပြင်းပေးကြပါအဲဆရာဘုန်းကြီးညှို့ချိုးပြပါပြီဆိုတော့ကွဲတော့သူ့ကိုဆက်လာတဲ့ကွဲတော့ကိုသူမစားဘူးတဆရာဘုန်းကဟိုတရားပူဇော်တဲ့အနေမျိုးနဲ့ဆရာဘုန်းကိုဆက်ပါဘုန်းကစားဘုန်းကစားပြီးတော့မှသူကနေတဲ့နေရာကလေးမှာထိုင်ပြီးတော့သစ္စာတော်မှာကကွဲတော့တဲတယ်ဒီအစီအစဉ်လေးနော်ဆရာကိုဆရာမင်းပြီးပြီဒီနေရာအမြင့်ကထားပြီးတော့သူစတော့ပြီလို့ဆေးကြပြီးတော့မှတိုင်းအရှင်ဆရာမနေ့ကပြောမယ်ဆိုတဲ့တရားကိုချင်းမြင်ပါဆိုတော့ပြောအောက်ကနေလို့ဒီတရားဟောမဲ့ပုံနာကိုရာဇပလင်မကထားလို့ပုံနာကလည်းပဲဒီတရားစာအုပ်ကိုယူတော့မယ်လို့သူ့အိတ်ထဲမှာသူ့ရဲ့လွယ်အိတ်ထဲမှာပါလာတဲ့တရားစာအုပ်ကိုယူတော့မယ်ဆိုတော့သူ့လက်ကိုထေကျော်ပြီးတဲ့အပြင်ကိုနတ်မာတွေဘာနဲ့ပုတ်လိုက်ပြီးတယ်။နတ်မာတွေဘာနဲ့လက်ကိုပြွတ်တိုက်ပြီးတော့မှရိုးရိုးသေးသေးလက်နှစ်ဖက်နဲ့ဆွဲထုတ်ပြီးတော့အရှင်မင်းများဒီတရားဟာလေကတ္တပမြတ်စွာဘုရားလက်ထက်ကတ္တပမြတ်စွာဘုရားဟောတော်မူတဲ့တရားကိုအစစ်စစ်ကူးလာလို့ကျွန်တော်မျိုးများရတာကအဲ့ဒီတရားကိုအရှင်မင်းများနားသိုက်တော်မူပါလို့ဆိုပြီးတော့ဒီသူရဲ့တားလာတဲ့စာအုပ်ကိုဖွင့်ပြီးပတိန်ဒေဝသုတသောမသဗ္ဗိဟောတိသမဂမောသာနံတင်ဂတိပါလေတိနာသဗ္ဗိဘဟုတင်ဂမောသုတသောမသုတသောမအမိရတဲ့မြင့်မြတ်သဗ္ဗိကုရောကံတို့နှင့်ပတိန်ဒေဝတကြိမ်တစ်ခါလောက်သာလျင်သမဂမောတောင်းဆုံရတွေ့ရခြင်းသည်သာဓုကောင်းမြတ်လာပါပေ၏တကယ်နေပါသုတသောမသဗ္ဗိဟောတိသမာဂမောတာတောသူတော်ကောင်းတို့နှင့်တစ်ကြိမ်တစ်ခါလောက်ပေါင်းလိုက်ရခြင်းသည်နာတောသူတော်ကောင်းနှင့်ပေါင်းတဲ့သူကိုတာတောတစ်ကြိမ်တစ်ခါလောက်ပေါင်းရခြင်းကသင်္ကတိပေါင်းဆူရခြင်းကပါလေတိအမြဲမပြာစောင့်ရှောက်၍နေပါ၏အတ္တဗီမသူတော်တို့နှင့်ဘဟုအကျဉ်းများစွာသမာဂမောပေါင်းဆောင်ရခြင်းသည်နပါလေတိမဆောင်ဆောင်နိုင်ပါအရှင်မင်းများသူတော်ကောင်းနဲ့ပေါင်းရတဲ့ဥစ္စာအင်မတန်ကောင်းပါတယ်တစ်ကြိမ်နဲ့တစ်ကြိမ်နဲ့ဆိုရတော့ပေါ့တနေ့ရမှာတစ်ခါတည်းတွေ့ရအဲ့ဒီတစ်ခါတည်းတွေ့ရတဲ့ဥစ္စာမမေ့နိုင်အောင်ကောင်းပါတယ်ဘယ်တော့မှအဲ့ဒီသူတော်ကောင်းနဲ့မိတ်ဆွေပြတ်သွားတယ်လို့မရှိပါဘူးသူတော်ကောင်းဖြစ်တဲ့ပကိနေဝသုတသောမသဗ္ဗိဟောတိသမာဂမောသာနံပင်ကတိပါလေဒီနာသဗ္ဗိဘဟုတင်ဂမောဟိုမတူတော်ရုံးနဲ့ပေါင်းတဲ့အခါကြတော့လေခဏိပေါင်းနှစ်ဖန်ပေါင်းတိတ်နဲ့နေဘယ်တော့မှသိမချရဘူးတနေ့နေလေငါဘောမကောင်းကြင်ကြံတော့မှာအဲ့လိုသိမချရပါဘူးမိစေအမတန်ပြက်လွယ်ပါတယ်မတူတော်ရုံးနဲ့ပေါင်းရတာတူတော်ရုံးနဲ့ပေါင်းရတာကတော့တစ်ခါတော့ပေါင်းလိုက်တယ်ဆိုလို့ရှိရင်ဘယ်တော့မှမပြက်ပါဘူးအဲ့ဒီတခါတော့အပေါင်းကတောင်းချောက်ပြီးတော့အမျက်နေတယ်လို့ပဲသူပြောတဲ့စကားလေးနားရဲကကြားလို့သူနေနာလေးမျက်စီတည်းမြင်လို့သူရဲ့ချိုချိုသာသာကလေးတတိယလို့နဲ့ဘယ်တော့မှမပြေပါဘူး
ตะเกณฑ์เทวาตุฑาโตมาตัพพิโหติตมะกะโมตานังติงกะติบาลีดีนาตัพพิบะหุติงกะโมตุฑาโตมานัตถังสิทธิ์แท้ก็สะโลจะตัพพิเทวาตมะเสดาตัพพิกุเปฏะตันตะวงตะดังปัตตมะมีญายะเตโยโหตินัตถะพิโย ตาวีเรวาตาวีเรวาตุรกงโตเนตาลิยตมะติดาปองติเสสสังยิกเนียอิตาวีตุรกงโตเนตาลิยตันโตอตุทวาอตุลาอตุสาอตุเนมุโกเวทาอยู่ยาอิตุรกงโตเนมาป้องมาเตยอดตวยตุรกงเนตุตุสายินตุรกงเนตุตุสาเนยินตุรกงเนตุตุเนสกาเปียวยินตุรกงเนสกาเปียวกา ตาบีเรวาตมะติดาตัพพิกุเปฏะตันโทตะตังตัตตมะมีญายะเตโยโหตินัพพะปิโยตะตังปุโรหังโตอิตัตตมะพอเปียวหญุญปะสงมาเดตุรกงเตยะกุอิญญายามิมิสิ่งมากังวาไล่นาเวปิติสิโตเตโยเบกะมาอะจงมะชีเวอะญัตตะลินยะไนบาอิตาบีโยเบกะกะมาอะจงเดหุเวมะชีไนบาเน ตุรกงเนี่ยเลยป้องจิตุจุ้งเนี่ยเลยเบรอมาไม่ใช่อะเมตตายะบาเดตายอกตุรกงเนี่ยตูตั้วบาอตุลาบาตูเนบาตูไทมาตะวีเรวาตมะเนตะตัพพิกุเปฏะตันโทตะตังตัตตมะมีญายะเตโยโหตินัพพะปิโยตุตะตมะเมงะอกกะไทปิ๋อโยโยเตทีเนนะไสโลสิ้นซาโล ทีรันติเวราสรทาตุสิฏฐาโทตริรันติสรังอุเปติตะติสสะธัมโมนะสรังอุเปติตันโตหเวตะเบ็งปุเวตยันติตุฑาโตมาตุฑาโตมามิญญะตุสิฏฐาอลนตระสัญเจยองปิโลอะกุมโมราสรทาอะชินปะยินโตเยสีโรยะถาโรโตมาลี เวสินเสกังมังอะภิสิรันติเสมิอยู่ยินโอมิญญายาวากุมิชินเวยะตะมะเป็ดหน่ายอมตะตะลุตะตะลุเป็นนี้เนี่ยมาไม่เป็ดหน่ายอมลุในกระเดปิตุกะอโจอโมฤกะเอออินญินียาโซจะโจอโมฤกะท้าวลุทาไปมั้ยลุช่วยมีตาบะเปสีรันติเวราสรทาตุสิฏฐาอโทปริรันติสรังอุเปติ ปริรันติปุตุงังะโดยะขันธาโกติติสรังสิมิโยยิโอมิญญินโตอุเปติกะยอกยะบาอิมัมมานะเยปิรงาจังมาเรงาอะเปงเนติเรมันติอากุมะลาชิเดลุตะลุมะเยนิเปมะดิขันธาโกโอมาบะเปดิขันธาโกไขเมติดันเดลุเปรอมาไม่ชิบาบุตะตันตุรกังโตอิตัมโมสะ ตุรกงเตยาดีกะสระอูซุ่ยเมยอยู่อูมิญญินโตนาอุเปติเบรมามะกะยอกกาตุรกงเตยาอูตวาเดลุมะชิตุรกงเตยานานนี่เดเตยตวาเดลุมะชิบาบุตุรกงเตยากะเบรมามะอูหน่ายบาบุโซอะรอตีละโซเดตีละซินเจ้หมู่โซเดตุรกงเตยาฮะเบรมามะอูตีลังยาวะสระตาตุยาวะสระเงดีกะสะฤอุติตะยอง ตาดูไม่เปลี่ยนไหนเวไข่เมียก้องเม็ดเตยเตยาดีกาตีลังโกจิ้นตีละงาบาเจ็บบาโซเรตีละမျိုးบาเบดีเฮ้ด้วยมาตุรกงเตยามันเนี่ยตีละเวเปียวๆตะนะอเสเป้เปียวๆโอบาวนาเวเปียวๆเบรอมาโอตั้วเนี่ยไม่ใช่อีซังရှင်เมียเมียซี้เดซี้ดอยะทาจิดิโออะป้องมะจะโลเป็ดทายะရှင်เมียเมียเยขันนาโกโอปี้ดอเป็ดซี้ปี้ดอเตยตั้วยะ ตุรกงเตยอูตวาเรลุเบรอมมาไม่ใช่บาบุตุรกงเตยก็อเมเป้ตะเกเรเนระต่องๆเตนๆนี่เรตุลุเปอเมเปียวปี้ดอนี่บาเรตะตินสาธัมโมนะสรังอุเปติตันโตหเวตะเบ็งปะเวริยันติตันโตตุรกงโตติกะหเวสินเสตะเบ็งเบรอมมาไม่เป็ดซี้ไหนเนนิพพานเตยาโกปะเวริยันติหอเปียวหญุ่นปะรอมูจะกุงอี นาทองโหดเดตุรกงเตยฤาไม่โอ้ไหนโตขันนากูฤาต้อ 3000 ฤาก็โอจะเดปัจจิจะเดเตจะเด
ตัวเราก็เตียสอดะตีละรู้ฌานะรู้ภาวนารู้เบรมมาหมดสิสิกะเลดาปิอตุอย่างတွေကသာမပြုတ်လေနဲ့အစ်စ်သာပြုတ်မင်းကလေးတယောက်ငယ်ငယ်ရွယ်ရွယ်ကသီလရှိတယ်လို့ဆိုတယ်တော်တော်လေးအချိန်ရောက်တော့သီလရှိတယ်လို့ဆိုရမယ်တော်တော်လေးဦးနဲ့အိမ်ဆိုတော့သီလဆိုတဲ့သီလစင်ကြဲမှုဆိုတဲ့သူတော်ကောင်းတရားဟာဘယ်တော့မှမဟုတ်ဘူးသီလရာဝသရဘာတု ยาวะสระเนดีกาสะริโอติตะยองสาธุไม่เป็ดနိုင်เบไข่เนี่ยก้องญัดเตตะยาดีกาตีลังโกจิ้นตีละงาบาเจ็บบาโซเรตีละမျိုးบาเบดีเปดโดมาตรุกงเตยามะมะญาตีละเบเปียวๆตานะอะเสเฟเปียวๆโอภาวนาเบเปียวๆเบโดมาโอตวาเดมะสิวจิซังชินเมียนเมียสิเดตีรอยะทาจิดิโออะต้องมะจะโลเป็ดทายะ ရှင်မြေမြားရဲ့ခန္ဓာကိုအိုးပြီးတော့ပြည့်စည်ပြီးတော့သေသွားရသူတော်ကောင်းတရားအိုးသွားတယ်လို့ဘယ်တော့မှမရှိပါဘူးသူတော်ကောင်းတရားကတော့အမြဲပဲတကယ်တဲ့ဒါတောင်းတောင်းတင်းတင်းနေတဲ့သူတို့ပဲအမြဲပြိုးပြီးတော့နေပါတယ်တတင်းသာတမောနာကရံဥပေတိတန်တော်ဟဝေသဗ္ဗိဘဝေရယန္တိတန်တော်သူတော်ကောင်းတို့ဒီကဟဝေစင်းစေ ตาเป็นเบรมมาไม่เป็ดซี้ไหนในนิพพานเตียะกูปวยเรียนดีหอเปียวหญ่นปะรอหมู่จะกูนี่ณท่องรู้ถูกเด้ตรุกงเตียะนี่ไม่อู้ไหนทุกขณากูนี่ต่อต้องต่องนี่ก็อู้จะเด้เป็ดซี้จะเด้ตีจะเด้ตรุกงเตียะโดยเตีละรู้ฐานะรู้ภาวนารู้เบรมมาไม่อู้สิสิกะเลดาปิอตุอย่างတွေก็ตาไม่ปิเลยเนี่ยอสิตตาปิเม็งกะเลเตียะงงๆเยยๆก็ตีละชื่อเด้รู้สุเด้ တော်တော်လေးအချိန်ရောက်တော့သီလရှိတယ်လို့ဆိုပြန်တယ်တော်တော်လေးဦးနဲ့အိမ်ကပူပြီးတော့တောင့်တင်းပြီးတော့မအိုရဲပြင်ပြုံးနေသေးတယ်ဒီကနေ့ကျတော့အဲ့ဒီသီလကသူ့ကိုအားပေးတဲ့အနေမျိုးနဲ့အိုးသာသာပါကြောက်စရာရှိတော့အနေမျိုးနဲ့လေဟိုနာဦးပေဒီဘယ်တော့မှမရောက်နိုင်ပါဘုဒ္ဓဘာသာဘောကြလို့တရားနာနာပါလို့ဘုရားအလောင်းနဲ့ဖြစ်ပြန်တတ္တပတ္တကျက်ပတ်ပါပါ เดี๋ยวอภิเษกทีละโลยะได้เตียะโกเลยนัดทางวิญญาณนี้อ่ะเนี่ยจะต้องใส่แค่มาจีโยมะเป็นสะดูเรปทวีสะดูเรนะเป็นสะก้องเห็นดีๆดูเรเมจีมาเวลาบาอิปทวีสะนี้จีดีๆดูเรก้องเห็นมาเวลาบาอิปารังตมุฏฐะมาตะดาหูดูเรตมุฏฐะตาตมุฏฐะอีมาเป้กั้นหิ ปารังตุมาเบกังโกดูเรเวตะเดเวไลหูยิอาหุสุจากุงิตะตังปุโรกังเวอิธรรมโสสาปุโรกังเตยาดิละกังอะตะตังมะปุโรโรอิธรรมโสสามะปุโรเตยาดิละกังตะโดโตโบเนกังโมเนเมจีเวกวาดิเดตะโดโตตะมุตระโหเบกังดิเบกังเวกวาดิเดตุระตะรังตาเยเวอิหูเยวะตันติเปียวสุญญ์ญะโหปะโรมูจะวากุงิ แล้วก็อวิชชิได้จอกจริงนะเมจีเนี่ยก้องเนี่ยต้นนี้สุดาดิเนเมกะเลลောက်เมจีเลยเห็นมั้ยก้องเนี่ยบาเป้ถ้าแต่เมจีเนี่ยอเนเนี่ยก้องเนี่ยอเนเนี่ยชินสัตว์ลงไม่อยากเมจีก็ตะเกเรทุบิ้งๆนี่ก้องเนี่ยหาลาเห็นเนี่ยบ้ามาไม่ใช่ตะโบ้เนี่ยไม่ต้องเว้ยนี่ดาเป้ตะมุตระเนี่ยดีเป้กันเนี่ยโหเป้กันโซเลยเป็นเนมาสัตว์ลงไม่อยากเอ็ดดิเดปูเว้ยดากะ ตุรกงเตยเนี่ยไม่ตุรเตยชินสัตว์ลงไม่อยากบ่เด้ทีนี้ก็ตุรกงเตยศีลสั่งเคร่งพี่รอศีลเนี่ยเนรดาก็ตุรกงเตยตั่วเป็ดตัดโลตู้สาโคโลไม่เตยเล็งโลเอ้อล่ะก็ไม่ตุรเตยเล็งเนี่ยไม่เล็งวันเนี่ยมาสัตว์ลงไม่อยากตะคู่เว้ยเตยอ่ะเล็งมั้ยเล็งนะอากูโลก็ไม่ตุรเตยเว้ยบ่าเล็งนะก็ไม่เล็งไม่ขึ้นไหนตู้เป็ดตัดน่ะมันตัดไม่ขึ้นไหน เอ็มดาวีราเบตะคูเนตะคูชินสัตว์ลงไม่อยากบ่ตะตันธรรมวาสาตุรกังโตอิตุตไรเสบาเมตยาดีละกังตัตตันธรรมวาสามะตุรโตอิตุตไรเสบายุคมาโตเตยาดีละกังตะโดโตมูเนเมจีเวกวาดีแท้ตะโดโตตะมุตระโหเวกังเนดีเวกังเวกวาดีแท้ตุระตรังตาเยเวอิหูเยวะตันดีเปียวโซญุญญาโหปะโรมูจะวากุงี เออเราเข้าไหนกันผู้ใดก็มาเมืองตะโบเลยเปล่าลูกตุรกงเนี่ยไม่ตุรไปกว่าแล้วแต่เนี่ยมาตัดลงไม่อยาก
ตัวเราก็ไม่ได้มาตัวเราเตียไม่แน่มาสัตว์ลงไม่เอานะปริบาระสิก็ขึ้นต้องอยู่ยากเลยปริบาระเจตสุบาเวตู้พ้นตัวได้อัจจิตตัวมันมีปริบาระงาขึ้นเท่าไหร่เตียอุปาเจตสุบาเวไปเจตสุเป็นอะไรทีเดียวเรียนนายอะไรอุปาหะปริบาระเจตสุบาเวนี่ต้องตัวเราก็ตัวเราก็ ปัญญาธรรมวาสาปุโรหิตุสไรเตยาติละกังตะโดโตโมเนเนจิตมุตระสุเบกังติเบกังเวทิเตตุราตระงบายเวหิหุเยวะตันติเจโสจาวากุมีติเตติโรปริบาระกุเลติสุติโลยะสุติเตยาติหอบยาปิโรเปเนเรนันตะเตอุนากะนันตะอุนากุเลติสุติโล เสียพี่กาถาฤกษ์ดิบๆๆมิ้นๆเนี่ยพบอย่างนั้นบะหลอกเนี่ยสู้รอละดอยาบาดุอ้าเช่นเนี่ยตะกาถาโตยาเตยาสุขะจะบาดะเตยาเตยาปูโซจะบาดะมโหปาวดิกาถาเตยาตําเนกาถาไม่ปาวกี่ไหลตาปุญณะก็มาบาเนี่ยสู้รอยาบาไม่ต้องเตยาปูโซยาบาไม่ต้องปุญณะกาถาอาจารย์เนี่ยเจ็บเบรีที่โลเช่นเนี่ยเช่นเป็น ที่สิ่งนั้นปูโซนได้ตรงนั้นก็เอ๊ะเราได้บุญกันไม่ใช่ดีกูเนาะหลุดตัวพี่เด้อใกล้เสียประกาศาก็ตะทองจะปูโซบ้าแม่หลุดตัวพี่เด้ออัตตยาทองต้องเล็ดตัวที่มาจ้าพี่เด้อเตียปูโซเด้อเตียปูโซพี่เด้อใกล้เสียปูนั่นแหละเนียกูนี่ขั้นยังบ้าจำพี่เด้อปูจ้าบ้าหลุดมูลีมาจีเด้อขั้นพี่เด้อตูแล้วเด้อ ก็ว่ามึงว่าอารมณ์นี้ตัดได้บุรีส่งมาพี่รอไม่รู้ขมิ้นรอดูสิตัวตัวพี่รอบ้าเราก็ยังอะไรสุดไปไหมปริบาระกูขึ้นต้องพี่รอยังอะไรอย่าบ้าเลยยกูบ้าเราจังบ้าเราแม่ที่นั่งกูขมิ้นรอไม่เอาไปยังพี่รอที่นั่งกูอุศบาระที่นั่งอ่ะเด็กที่ดมยาเล็ดเล็ดลูกพี่รอบ้าเราพยายามมาดู ดีกังกูตัวเจ็ดเนี่ยไหวดีหรอดีกังกูตัวมุ่งมุ่งเนี่ยเช่นมันพยายามอยู่อ่ะเดี๋ยวเราไม่ไหวเดี๋ยวเราไม่ไหวเปลี่ยนอะไรก็ได้แม่ลูกคนเด็ดสหายสิบาทเลยตู้เจ้ากูเลยมันดังสิบาทเลยเปลี่ยนไม่ได้ดีมาเปลี่ยนลูกมันเจ็บบาปุตสหายมันดังที่เจ็บบาทเลยลูกสมมติว่าปุ้ยเด็ดสหายก็ตายไปหรอตะขาเรามีเมื่อเรามีเราเรียกว่าชาบีทั่วลาราบนั่งกันแต่งบุบีบาทเลยยัยสั่นเนี่ยไล่ มาไล่แค่เนี่ยมาไล่แค่เนี่ยงับยังมาไล่แค่เนี่ยมาไล่แค่เนี่ยอารมณ์ไล่ลาจาระเดียวไม่เอาลูกแกงับไม่เบลูกตัวพี่เดินยืดยืดตัวพี่เดินดีอารมณ์ดีสิงับเชื่อเลยมาเจอจานเนี่ยแต่ต้องยืดยืดทางนั้นมาเจอง่ายเชื่อเลยสิมาเจอจานวันเนี่ยเพราะเจอได้ดูว่ามาเชื่อยังมาตัวลูกอารมณ์เชื่อมาตัวเป็นเนี่ยตัวนี้ งูพี่เด้อก็มีอย่างนี้จ้ะตอนนี้ตุ๊ดาจะมามีอะไรเว้ยตุ๊ดาวันนี้เจอวิสุบีเด้อปริบาระที่เดนมีอะไรไปใจไปสิวันนี้วันมาตัวโคจรตั้งเมื่อคราวแล้วตีบาระวันนี้วันมาตัวตัวเราปริบาระเนี่ยโอ้คนนี้เราเจ็บปวดเราไหมมีบุญมีบุญที่เจ้าพี่เราดูกันเจ้าสุรี เล่นนี่มาเจอใครบิดามีบุญยี่อะไรเล่นมีบุญยี่อะไรเป็นยังไม่เนี่ยขั้นลุ่นเลยยังเป็นกูนี่โอ้มีบุญอะไรสวยมาสุดยังไม่เนี่ยตัวยูดีตัวอะไรยังไม่เนี่ยลุ่นเลยเป็นนั่นลาบิดามีผู้ตัวยังไม่เป็นเล่บิดามีผู้เป็นเล่บิดาจะสุดเลยเล่นนี่มาก็เสียใจจะตั้งใจเราเล่นยี่เดียว ตุ๊ดาก็มาเมลาร์มีโลกว่ามาอาญาเนี่ยทับร้าเช่นมีเมียจ้าอะไรกูว่ามีอะไรด่าตุ๊ดาก็รู้มาลาจีนี่วิจิตรเด้อเอาไม่ใช่ว่ามีอะไรด่าน้ำมันอะไรเช่นมีเนี่ยมาตายอย่างตัวเล็กขมังพกุตีละเอวเราดูเวลาจะมีเดียวดีเด้อตุ๊ดาโอ้เรศิษย์ละนี่ว่าตั้งเมลูโซดาตุ๊ดมีบุญไม่มีมาโน้มาว่าเด็กวัยรุ่นนั่นแหละตุ๊ดมีบุญด้วยกัน เอริตั้งเมื่อที่เอตานะตุเปียงลาดาก็รอโหนาแก่เดกาถาฤทธิ์ขึ้นเด้อเอเช่นนี้เนี่ยที่ตุ
ตัวเนี่ยก็เปลี่ยนมาได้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 ก็เปลี่ย
ตะยาหน้าล่ะเลยสุดะตะยากูสมมุติว่าบ่เอาหลุเปล่าตัวเนี่ยหน้าล่ะแกเด้หน้าตะยาหน้าพี่รอตะยาตะกาถาเล่นตะท่องยังหาผู้ขอพี่รอมันละลึกคือกินคือกินอย่างนี้คือกินกินโดมันไม่ยังล่ะแกเด้หลุเปล่าเด้ไอ้ก้องนี่แหละทีเดียวมาทีเดียวหน้าขึ้นเลยมันจ้องเตตะยาขึ้นเลยมั้ยบุกะตุนยาดาตั่นนี่ล่ะบุกะจ้องไล่ตามาเป็ดจ้องตาเลยมันจ้องเตตะยาขึ้นเลยมั้ยอะเป็นเนี่ยไอ้ตะยาโหว่าอะดังนี้กันตะลุดาตะไนสันโลหิตาปานีโนณ
ဒီအတ္တမိကာသမတရားအမှုတွေကြီးပြည့်နေတော့လောဒတာဘုရားကိုတတ်ကြရဲအမတ္တမရက်တလာသွားတော့နေသံအမြဲမပြန်ဗောဟိတပါဏိနောလက်မှာပြုစုရနေတော့သူကြောင့်တင်ခဲ့တော့ဘုရားအသေးစံမှန်ကံတော့သကတိနတ္တိမရှိတော့ဓမ္မအသေးစံမှာတစ်စင်တည်းရရတဲ့တရားဒီကုတော့အတ္တိအပေမရှိပါတော့ဟန်ဒီ ตุมาตุมจังเป็นเหตุโดยหลู่ยุ่งมาเตียวอ่ะดูเตนาอาจารย์อเมียนญาโพยังဖြင့်เก๋งกระไรตติบาลุบ่ละตันนี้ติ่มบ่ต้องจังมาโดเตอะเปสสาชื่อได้อาการบ่ฮู้ติ่มแลแลเวปุ้ยซุ้งนี่ละแลตะโลลูกะหาดิเปสสาแลไม่ใช่เตียแลไม่ทราบบาลุบ่รู้ดิอาจารย์เมียนพุทธะตุตะฤไล่จังโดบาลุบ่รู้บ่มาติ่มมาตันบ่ไม่ใช่บาวุตุตะเยตีเตียโกติ่มบ่ฮู้บาวุโดเปียวโด นาติติสังกุโดตังโหกิงตุเตนะกะไรติติสังติสาโซเรเตยาดีนัตติไม่ฉิโลโซเรสกาไกลโกตุกะตอกเสร็จชะมีน้ำมาอุเนติสากะบะลอกเนี่ยตันโพสิโลอะเช่นเมงะติสาสกาเตเปียวตุกะติสาบะลอกตันโพบะลอกตันโพสิโตเยเกสีเมอะติระตาปะตะยาติสันเตตังตาตุตระงระตานัง ပတ္တဗျာတမေပင်လုံး၌ရေကေစီပြင်းမဲ့ဥပ္ပံအလုံးစုံကုန်သောဤဟေရတာဤအယတာတို့သည်အတ္တိရှိကုန်၏။တေတံရတနာတို့တမေပင်လုံးမှရှိတဲ့အယတာတို့ဖြင့်သေစံပစ္စာဆိုတဲ့အယတာကိုဓာတုတရံအကောင်းများဆုံးမူ၍ဝတန်းသည်ဟောပြောကြလေကုန်၏။လောကမှာအယတာတွေဘာအယတာရှိရှိအဲ့ဒီအယတာတွေကိုပစ္စာအယတာတစ်ခုမှမရှိဘူး။ပစ္စာမရှိသေးတဲ့တရားနဲ့အကုန်လုံးပြေတာပဲ။ တရားနဲ့တရားဘုန်းကြီးတို့တပည့်ဆရာတို့ဆရာတပည့်အမှန်တန်ယုံကြည်ပြီးတော့နေတယ်။တစ္စာရှိရှိနဲ့နေလို့ရှိရင်တဲဘာသာရဆရာဘာတော့ရတော့ရဆရာကလည်းတပည့်ဘုန်းတစ္စာကြီးလို့တပည့်ကလည်းဆရာဘုန်းတစ္စာကြီးလို့တဲ့ကံတရားတရားတစ္စာမရှိဘူးဆိုတဲ့တနေ့မှာဘာမှမယုံရဘူး။ဒီသူကြီးတစ္စာမပြောနဲ့နော်။ဘုန်းလည်းများဒီကမပြောနဲ့နော်။အိမ်မှာတမိခင်မတို့လူနေကြတစ္စာရှိပြီဆို ဘယ်သွားသွားဘာမှသိခုနောက်ကလည်းမရှိဘူး။အမျိုးသားကဘယ်သွားသွားဟောအင်မတန်တစ္စာရှိတဲ့နာရောက်ကြ။အမျိုးသမီးကဘယ်သွားသွားဟောအင်မတန်တစ္စာရှိတဲ့။ဟိုလူစိုးသူစိုးနေတဲ့တွေ့မှာဆိုလို့သာအဆောင်ဆုံးနဲ့သွားရတာ။သူကတော့တစ္စာအမြင်နဲ့ရှိတယ်။သိစိတ်ချမ်းသာတာပဲသိအရသာရှိတာပဲ။တစ္စာသာမရှိဘူးဆိုလို့ရှိရင်အကုန်လုံးမေတ္တာတွေအပြည့်လို့ပတ္တဗျာတမေပင်လုံး၌ เตตังระตานันโตสิกิตมยอายะตาโรติเตสังติสสาโสเรยาตาติตาตุตระังอกัมมะสงฆาเวติตมนะยมนาอุโรปุญญะผิดโตมุจะเรยะหังบุงนาโรติติเสมังกันเนติสสาสกะไนติตาติจะกุณีสิเวสาติมรณตาโอนาเตยะทุกขะเวหิตารังโสเปกังผิดเตนิพพานโตตระันติลุญญ่องไหนจะเลกุณี
alu buku ni tisah kat sini tu lumia jaya. Sebab apa ni tu? Jadi tu alu semua tanda wujud yang malam jauh bayar ni juga. Siapa mana dia yang tengok dengan orang walau soyan tu? Eri tisah tanya. Tanda raga lumia soyan mana ni? Tanda raga tu lugu bawa. Kau ambil tu ni. Jadi orang bego ni bermian mian jaya walau ye lu hukalah. คนเนี่ยสุดดังดีเนี่ยสุดเพราะเบสอาเดินมาไม่พูดในบางยามยามยาอ่อนนี่แม่ตัวเลยจริงยามยามกูจะมาไม่พูดในบางคุณเอามาอุปสรรคเดียวเราคนนี้เราคนนี้เราเมื่อตอนนั้นบอกกันแล้วว่าได้ทุกข์ในกระนั้นในขณะนั้นนี่สิกระนั้นทายาเลยแต่ที่เราลูกเราตอนเราทุกข์กันลมยาวกูยังแต่ที่เราเอริเป็นงั้นกูเป็นมาเราไม่พูดเลยทุเรศเป็นงั้นเลยจะพี่ย่อต่อจริงเลยต่อรับกันเลยเนี่ยรับเลย ที่เราติดเดือดมาบดีไปเนี่ยเป็นเนี่ยมาทำรากันหมดเลยถ้าเราไม่รู้ตรงนี้ไม่รู้อะไรเลยเป็นในบางยามเนี่ยยาบาลุเยลูรู้เยอะเลยโมเมลูปัจจัยการเราเต็มอยู่เว้ยคุณอาณาบาดีลาดาวมาเลยดีเจมาดีเมนได้บางอย่างบาเบลูโมเมลูอาณาบาดีลาโกมาเทียนมาเต็มเนี่ยแต่ยังที่เป็นเดือดนั่นที่ดาดีจ้าก็มีที่เว้ย ถ้าดีมันน่าบ้าอุนาเดชเนี่ยเบี้ยปารังสุเบกังเจเดนในบางกูตระหนี่กูกันในยากุยลูกเอ้ยลูกที่สามีสามมันพัลลูกเลยเนี่ยตัวนี้ตระที่สามบ้าดุงจ้าลูกรุ่งลูกตัวที่สามสามมันพัลลูกเลยที่สามในดีมาอาลุงตุกกะกันลุดเดชแต่ยังที่สามกูน่ะดีอายุเรื่อยๆที่สุดเลยที่สี่อาบียงอาบ้าไม่สุดเลยยังมาเกเรมหูละ เป็นอะไรที่สามมันชีเรนเนี่ยเป็นเดียมาเป็นสิบห้าหมู่ที่สามมันชีลูเดียมาชีเรตุกุตุดารีบารีจานาจินดารีบารีลุงนี่บ้านเนี่ยเป็นเดียเนี่ยมาเดียเนี่ยมันตัวบาบูลูกเยอะเลยเป็นมาสูงดูเป็นมาสูงบาบูลูกเป็นมาสูงตัวดารีอัจโยดารีตุดาตัวมันงาตัวดารีตัวมันขัดยันยันเจ้าหนิดาแต่ยังรักพ่อจริงดิไม่ได้ก็ไม่ชีนี่ตัวดารีบาบูมันที่เขาเนี่ยเน้นเนี่ยกันเลยเด้อ เล่นเบบี้เรามาแต่ยาพ่อมาเพียบไม่สุดเลยอันนี้อยู่เนี่ยแต่ยาติ่งน้าเดียวไม่มีละตุ้งเป็นมาสู้แต่ยาเราไปกังวาเลยตุ้งอะไรแต่ยาเราไปกังวาเลยมาเจ้ากูคู่หัวมันมีบุญมีเลบุญเยอะมั้ยที่มีบุญมีเรามาเด็กๆเด็กๆเมื่อเด็กๆมีอะไรบุญเยอะมั้ยเอ้ยอะไรบุญเยอะน่าจะเจ้าเด็กเนี่ยมันยังไม่หมดไม่เยอะอะไร ตุนตุนตุนนาราเรตยาโรติดตั้งกุศลเองเอ็ดิตยาโรนาจิมาเรอเป็นมิญญาดิตยาเฟซมาตุนตัวอาดัมวิจานันดินราดัมมาบาบากันตุนตัวอาดัมวิจานันดินราเกลียนาบาบากันอภิการาตุนในตัวนาดัมเวเมนิระดมโนเอเชมุนยาโฮบาติเตยานาบิโลกีเลย จะไม่ไปอยากก้องเงินก้องบ้ามาติละที่เตียรูนายาเรียกมาก้องเดชสุเรสุราติจาวาเรตัวคุณเองไม่มีอะไรกาธารีนายาลุชิเอลีต้องไปก้องเงินก้องบ้ามาบ้าตัวเดียวว่าลุกุระก้องนี้เดลุสุยโนตุบัตโตมาโคจิงจังบีก้องนี้มองเตียนามะสุโรชิเอยูเดดินาบ้าก้องนี้นาบ้าไหมคนละเดียบยังสุระ แต่เกิดเดี๋ยวว่าบริบาร์ดาตาบีฮอดีตมาเกมโอบ้านนั้นเด็กดีบาลีดีนาตาบีบุหุดิงโมบริบาร์ดาตุระกงดุนี่เลยแต่จริงแล้วป้องยาเรศุยไปเจอสิมยาดาพอตัวมารีเนี่ยเจนี่ป้องนี่ยามิลุกันมาสิมิชายาบ้าจ้าตุระกงเนี่ยป้องมาลุตาบีเรียว่าตมาดีตาตาบีกูเบต้าตันดวง แต่ดังบัดมาไม่เนี่ยเดียวดีนะบาบิโอตัวเขาเนี่ยป้องมามาชมมาชมตัวเขาเนี่ยป้องอย่างเมียเขามาแบบมาชมว่าสิรันดีเวราซาร์ดาดูไปดาดอบริรันดีสรังอุเบดีตัดดินซาดังโมนาสรังอุเบดีบันโตฮวีดาบีบวีเดียงดีอารมณ์ลิ้วเชื่อไปยินดีอย่างมาเปียสีเนียวมันนั่งจูบกันในวันเลิกการเรียกท้าจีดีตรงเปียสีอะไรเนาะ สุนีอะไรเนาะอารมณ์อะไรมาโอ้เอามาเตียงจูบกันมินตาเนี่ยต้องจับปีดอทาร์เรคานาโกเลเวโอ้ยอะไรนายอะไรเตียอะไรเนาะตัวเราเนี่ยเตียฮะเบรอมาโอ้ไหน
ပြောကောင်းလို့ရဲ့နောက်ဆုံးနိဗ္ဗာန်တရားဆိုတဲ့ဥစ္စာလေးဘယ်တော့မှမသိနိုင်ပါဘူးသောရိပါဒလူညံ့မှာမဟုတ်ဖြစ်နေငါတို့ရုံးရက်ကတက်ကတူပညာသင်လာတယ်သင်ပါလို့သဘောကြနောက်ပြန်စအတူရေဘဒဝိဉ္စအတူရေပါရံသမုဒ္ဒတာတရားဟုအတူရေတတဟောဝေဒုရတရံဝတံဒီတင်္စာတံမောအတတင်းစာရာသာ ตัวกรรมเตยะเนี่ยไม่ดูเราได้เตยะหาแล้วนี้ลงไม่อยากอึมตันเว้ยบาเด้ลูกเอ้อแล้วเตยะပြောလိုက်တော့ဟောဒီပါဒကျေးဇူးတင်လိုက်တာတဲ့ပုပုပုဒ္ဒတော်ကရှင်းပြအပေလို့အပေဖြစ်လို့ဖြစ်လို့ကျေးဇူးတင်လိုက်တာကောင်းလိုက်တာတရားတရားကောင်းလိုက် ငါဘုံကျေးဇူးများလိုက်တာသူစိတ်နဲ့ပိတ်ချက်တလားသူတော်ကောင်းသိရှိတဲ့မင်းကိုတော့ငါဘယ်နည်းနဲ့မှမစားလိုက်တော့ဘူးသူတော်ကောင်းသိဘယ်လောက်ရှိတဲ့မင်းအသားကိုတော့ဘယ်နည်းနဲ့မှမစားလိုက်တော့ဘူးဖွားရင်ငါလည်းပြတ်တာမှမဟုတ်တော့ဘူးသူစိတ်နဲ့ဘယ်လောက်ဖြစ်ပြီးတော့ကျေးဇူးတင်လို့အရှင်မင်းကဘာသာလေးကတာပူဇော်စရာကျုံမှာဘာမှပူဇော်ပဲဖြစ်စီမရှိပါဘူးဒါကြောင့် အရှင်မင်းကသူ့ကာတာလေးကာတာအတွက်သူ့လေးမျိုးပေးကြရသည်အဲ့ဒီသူ့ကိုတောင်းပါလို့ဆိုတော့သူ့တပ်ပေါ်မှာမင်းကဟိုတင်ကပစ္စာရှိတဲ့သူမဟုတ်ဘူးသူတို့ကြတော့သူ့ပေးပြီးပြီဒါဒီသူ့တော့မပေးနိုင်ဘူးလေပါလေးနဲ့ဒီသူ့တော့မပေးဘူးပါဘူးဆိုလို့ရှိရင်ဘယ်သူကလာပြီးတော့တရားဆုံးပြမလို့ငါကတောင်းတယ်တင်ကမပေးဘူးလို့ညင်းနေတယ်ဘယ်နဲ့လို့မတော့ တော့မင်းဒီမှာသူ့မတောင်းကြပါဘူးမင်းသူ့ပေးလို့ဖြစ်မှာမဟုတ်ဘူး။ဒါမဟုတ်ပါဘူး။ပေးပါ။ပေးပါမယ်။သူ့အသက်ဆုံးပြီးတော့ပေးမယ်။သူ့ပေးပါရစီ။သူတရားကာတာကြီးညောလို့သူ့တပ်တော်မှာမင်းကလည်းသူကချေးလို့သူ့ပေးပါရစီ။ဟောမပေးနိုင်တဲ့သူ့ကိုမရှိသေးရဘူး။သူ့လေအသက်ဆုံးပြီးတော့ပေးမယ်။ကောင်းပြီဒါဖြင့်သူ့တပ်တော်မှာ ပူရောကောင်းတာပူရောကောင်းနေမှာပေါင်းလို့ရတယ်နော်ပညာရှိတဲ့သူကပညာရှိနေမှာပေါင်းလို့ရတယ်နော်ဒါကြောင့်မို့လေငါပထမဆုပေါင်းတယ်အသိကိုလေအသက်တရားအနာမရှိနေတာကိုငါမြင်မြင်ပါတယ်ပထမဆုပေါင်းလိုက်တယ်မလေအောဆရာကောင်းလိုက်တာနော်ငါကသူ့တတ်မယ်လို့ဖန်လာခဲ့တယ်သူကငါ့ကိုအသက်တရားအနာမရှိကျမ်းကျမ်းမာမာနဲ့မြင်မြင်ပါတဲ့ မလေးကြည့်ကြလိုက်တယ်မေတ္တာလို့ဆိုပြီးတော့ပြေးပါတယ်ပြေးပါတယ်ပြေးပါတယ်ဒီသူ့လည်းပြေးပါတယ်ဒါသူသဘောမပေါက်ဘူးတင့်ကိုအသက်တရားအနာမရှိတာကိုငါမြင်နေတယ်လို့ဆိုတော့ငါလည်းအသက်တရားအနာမရှိပဲနေနေတယ်လို့ဆိုတဲ့ငါကိုမသာပါနဲ့ဆိုတဲ့အဓိပ္ပာယ်လည်းရောက်သွားတယ်ဒါသူသဘောမပေါက်ဘူးပြေးပါတယ်ပြေးပါတယ်တလက်တတ်တော့မှမဟုတ်ပါဘူးသောရိပါဒငါဒုတိယဆုတောင်းမယ်နော် ကိုယ်ပင်ဖန်တာတဲ့ရှင်ပြန်တွေကလေအဘိယတိတိုင်းပြီမှသူအာကုသရာရှင်ပြန်လေကိုယ်ပင်ကညင်စေပြီးတော့ထားလိုက်တာအကုန်လုံးပြန်မနေကြကြတယ်သူတို့တိုင်းမူပြပါတယ်ဆိုတာဘယ်တော့ဒုက္ခတွေများနေမှာမသိဘူးဒါကြောင့်မို့လေသင်ဟောဒီရှင်ပြန်တွေကိုမသတ်ပါနဲ့တွေ့ရအသားကိုသင်မစားပါနဲ့လို့ငါကောင်းပါပြီကောင်းပါပြီမစားပါဘူးမစားပါဘူး ဒီကနေ့ရောက်ပြောနေတဲ့အတန်ကိုကိုကဟိုကျိုးနဲ့လက်ဖောက်ပြီးတော့ခြေထားတဲ့ရှင်ပြန်တွေကမကြက်တစ်ချက်ကြားတစ်ချက်မဆွင့်ဆောင်ရတယ်ဟေ့သူ့တပ်တော်မှာတော့ဝရိပါဒချွတ်နေပြီဖြစ်နေသူတို့ကသူတို့မျက်ရည်မျက်ကဲနဲ့သူတို့တီမှာတော့မဟုတ်တော့ဘူးနဲ့တူတယ်သူတို့တတ်မှာတော့မဟုတ်တော့ဘူးနဲ့တူတယ်သူ့တပ်တော်မှာတော့မပြောနေအဲနင်မတတ်ပါနဲ့တို့ဘာလို့ဒီစကားတစ်လုံးတစ်လေလည်းဟိုကကြ
ตุ๊ดตาตะมานับตัดดีมั้ยลูกตรุจาดีเสียนเนี่ยกูได้ดีไม่เปลี่ยนหรอกตัวเนี่ยมาก็งาเนี่ยดูเนี่ยดูแค่มั้ยตรุจาตัดดีอ่ะกูตะเมตองมั้ยกูโกริบาระงาตัดดีอ่ะกูตองมั้ยตองมาตองทีเสียนเนี่ยกูนี่ปิงอ่ะไปเลยกูพี่ปิ๊ดตรุตั้งดีกูตรุเปลี่ยนปู่บาอ่าปู่บาเมปู่บาเมปู่บาเม Saya tidak mengenai diri, dia tidak akan. Tidak, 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 t
ကောင်းပြီပိဒါတော်မှာအဲဘောဓိပါဒမသဘုဒ္ဓဆုတောင်းတောင်းမှာဘောင်းမှာတောင်းဖိဒံတေရတံဗျာဒိတာဗျာဟိဖိဒံတေရတံဗျာဒိတာဗျာဟိဥတုနရလေနမနုပဝေတံမနုဿာမန္တံဝိရမေဟိရာဇာအေတံဝရဏံသဒုတံဝရမိပောဓိပါဒပောဓိပါဒတေတိ ရတံတိုင်းနိုင်ငံမီလီစိတ်တန်းအပေါ်ကြရမြားရည်နေလေဤသင်မရှိလို့ဘူးလေသင်တန်းကြည့်လဲပဲ၆ချားလို့ပေါက်ကြနေတယ်နော်ပုတ္တနရာမြားစွာသောလူတို့သည်ဗျာသင့်ယံမှာကြောက်ကြကုန်နေဖြစ်၍ယရိတာတုံလုံးခိုက်ခဲဖြစ်ကြကုန်နေလေနံပိုးအောင်ရာဖြစ်တဲ့အရာဒေသသို့အမှုပဝေတာကိုစီကုန်ကဝင်ပြေးနေကြရလေကုန်ဤတင့်ကြောက်လို့ ကိုယ်တန်းပြီးဒီတန်းကြီးကလူတွေလည်းကောင်းကောင်းမလင်းဝင်ကြဘူးသိလားကလေးတွေလည်းဆွဲပြီးတော့မြင့်ကြောက်တာနဲ့မို့လို့ကိုတော်ကျိုးတော်ကြသွားနေရတယ်ပြီးတော်ကျိုးတော်ကြသွားနေရတယ်ဘာသာပေါ်ရီတာတာအမိရတဲ့ငါကြီးမြင့်မြတ်မနုဿာမန္တန်လူသားကိုဝိရမေဟိတောင်းကျင်းဆောင်ပါလို့လို့လူသားမသာဘူးလို့တဲ့သဒ္ဒတာစုတောင်းတော့ပေါ်ရီတာတာကလေ လက်ကိုညာကြည့်ပြီးတော့ကျဲပြီးတော့အမလေးအဲ့ဒီသူ့တော့မလုံးပါနဲ့အဲ့ဒီသူ့တော့မတောင်းပါနဲ့ပြည့်ပြည့်စုံလက်တောင်းပါမှာကျုပ်လေးအဲ့ဒီသူ့ကိုအဲ့ဒီလူသားကိုချက်လို့တန်းပြီးကိုစုံပြီးတော့ဒုက္ခခံပြီးတော့သူ့တော့နေရတာပါတော်ဒီသူ့တော့မတောင်းပါနဲ့ပြည့်ပြည့်စုံတောင်းပါမှာလို့ပြောတော့ပရိပါဒရှိဆိုတဲ့ဥစ္စာပထမကိုယ်ကိုကိုချက်တာ ကိုယ်ကိုယ်ကိုချက်တာနဲ့ဒုတိယလူသားကိုမင်းချက်တယ်လို့ပြောနေတယ်။မနစိမ့်သွားကြည့်နော်။မင်းကိုမင်းချက်တာလားလူသားကိုချက်တာလားဆိုတာမင်းစဉ်းစားကြည့်စမ်း။မင်းကိုမင်းချက်တယ်လို့ဆိုပြီးတော့မင်းချက်တဲ့လူသားတွေကိုမင်းစမ်းလို့ရှိရင်သင်ငရဲ့ပါမယ်။ငရဲ့ကြတော့မင်းကိုမင်းချက်ရာရောက်အောင်မလားပေါ်ရီတာလားလို့ဆိုတော့မူရာတော့မလို့မပေးနဲ့အခက်ပါပဲဒီစုက။ ဒီလံလို့ရှိရင်လည်းပဲသူဒီအတွက်ကြောင့်တန်းပြီးကထွက်လာခဲ့တယ်။ဘုရားမဆွမ်းရတော့ဘူးဆိုလို့ရှိရင်သူ့မှာသေရသလောက်ဖြစ်တယ်။ဘိုးလို့အရှင်မြတ်ဗိဗ္ဗေစုတောင်းဆန်းပါဦး။ဒီဗိဗ္ဗေစုတောင်းဆန်းပါဦး။ဗိဗ္ဗေစုကိုသုတ်ပေးပါမယ်။ဒီစုကိုလည်းတောင်းဆန်းပါဦး။ရွှေ့ပြီးတော့တောင်းဆန်းပါဦး။ပေါ်ရီပါရငါမပြောဘူးလားအစရ။ ငါနာဂတိဆိုပေးပါလို့ဆိုတယ်မင်းကမပေးနိုင်ဘူးလို့ညင်းနေတယ်ပေရိသွားဘယ်စီသွားလို့တို့တရားဆုံးပြန်ဘူးတို့ကဆုံးပြပေးမလို့ငါပြောဘူးလားအဲ့ဒီတုန်းကတော့မင်းကသေးသေးကြည့်ပေးပါမယ်သူ့ကိုတောင်းတာတောင်းပါလို့ပြောလို့ငါတောင်းတာလို့ဆိုတော့ငိုတာတော့ဟမ်မပေးလို့မဖြစ်ဒီကလေးကလည်းမှန်တယ်အပေးချုံပြီးတော့ပေးပါမယ်လို့သူပြောခဲ့တယ်သူတို့ကိုကြက်တုန်းကရှင်နေတွေကတကယ်လည်းသစ္စာတော့ဆောင်သေးတာပဲ
Adahi to beko mama manabo. Ida bahe domi wanang bawito. Baseza mang yasadi. Ida matang. Ida bide sama orang bedami. Adama cho egang amang sinzi. To beko to luba sore asadi mama chano i manabo. Amya nogo asadi babe i. อิตตะกาอิลูบะโซเรอสาอิเหตุมิอะจังจังวะนังอิโตตะปะวะโตหุงลาเกยะบาอิอิตตัมมะตังอิลูบะมะสาโซเรอะจังโหมังจะนะโกปะเสยะสะติอะเกเรจังปวยิมะเนเวตองโตติเพียงปัมมะอะสวยเตยะติมิญญาอิตตัมมิวะรังอิลูบะมะสายะหุโซเรสุโกลีตะดามิมะเปเวมะเนเวปิวาโตอันตะติ นัตติกะตารุขะวันบาลัยทานัตติกะแลเวปิญญ์เมนบ่นกะแลเวตารุขะวันมาอายะตารุทานนี่จ้ะรอสิญญ์นี่ก็แลเฮ้ดูดุดุดบ่ไปเฮ้ตรุก็บ่มันติญญ์บ่มันติเนี่ยตรุก็แลโยตันเนี่ยบ่ดิบาระเมยีรีเนี่ยบ่ดิบาระเมนบ่ปูโรก็ดูเยลั่นบ่ปฐมยောက်ดาดิบ่ได้มาป่าเราผู้โต
ตัวเราไม่เห็นนั่นน่ะปฐมยောက်ล่ะพี่งาบาติละแม่นไปมั้ยกวยงาบาติละอยู่บ่าลูกพี่บาเสียพี่ตัวหน้ามาได้แล้วตะลีเลวอันนี้ตัวนี้ตัวพี่บาเสียไปบาเสียเนี่ยเรเนี่ยพี่บาพี่บาเอริเรนพี่บาพี่บาเอริเรนพี่บาดงงเมงงานาบาติละฉะไปปานาติปาตาวรมณีสุดาမျိုး ငါလာဒီလာဘူးလို့နတ်တွေဝန်ပါလိုက်တာပေါ်ရိပါရာကိုတုဒ္ဒတော်မှာမချုပ်ရဘယ်နဲ့ချုပ်လို့မမရဘူးဘယ်ပြမှာချုပ်လို့မမရဘူးဒီလောကကြီးထဲမှာတုဒ္ဒတော်ကပေါ်ရိပါရာချုပ်ပြီလို့ရတယ်လို့နတ်တွေကလည်းကျင်တတ်လို့ဘယ်တုဒ္ဒတော်မှာအားလုံးမင်းတွေသိရကြပြီဗျာအားလုံးမင်းတွေကိုဖြီးပေးပါကြိုးရိ ที่ไปบาลุซะแล้วปริบาระก็ตื่นซะเลยนาก็มิ้นมาได้จู่ตั้วผีไล่ชิมเมียนนี่บ่ดิชิมเมียนนี่จู่ตั้วผีไล่ชิมเมียนเนี่ยดีกองมาด้วยยังดูเบ้อเลยโตปิ๊ดไว้ฉะยังนาเบ้อเนี่ยลุเลยตะโลสิงนาก็เปลี่ยนพี่แล้วบ่ารู้บ่รู้ว่ากูนาละเตกันบ่พี่แล้วตุ๊ดตะตมมาเมนบ่ปามาขึ้นมาเบ้เลยช่วยพี่แล้ว အရှင်မင်းကျုပ်ကိုနှစ်ယောက်သွားဖြေရရင်မကောင်းဘူးလားလို့တမန်ဆရာသိကောင်းတယ်အဲ့တော့ကောင်းပြီကောင်းပြီကောင်းပြီအဲ့တော့အရှင်မင်းကလည်းလိုက်ပါဦးလေကောင်းပြီကောင်းပြီလိုက်မလိုက်မယ်ဆိုပြီးတော့တွားမနှစ်ယောက်တွားလို့ဟိုနှစ်ယောက်တော့မှာမြေမြေပုရိပါဒမြေနေအဲတုဒ္ဒတော်မှာမင်းကလည်းဟိုရှင်မင်းနေစိတ်မဆပ်ဘူးဖြီးပြီးလို့ကျင်ပုရိသဝိုင်းပြီးတော့ပြန်ချရင်တော့အဖြစ်ပါပဲဆိုတာလဲတွေးမိတယ
Tidak ada mah lari tu yang. Nah, alam minyak tu, kalau beri barang tu semua lu beri barang yang je baru. Abang lu tu, tu lah biru, cukup ni. Abang lu cukup ni, abang lu tak piang biru tu tu, macam mana ni yang hujan lah. Ah, menunggu alam. Tapi ini abang lu di badan yang beri barang. Beri barang. Alam malah ber. Terus lu deh tu yang orang dah lari. เปิบาระถ้าไม่เจอดูอ้าไม่กี่หูเนาะปุ๊บก็บ่มาเจอไหนอะเช่นนี้เนี่ยก็เจอบ่ซาดูหน้าเลยเอาไปเลยซะมาเป็นแม่มายังมันซาดูตัวเราเจอเลยซะมาลูกตัวเราว่าเปิบาระละเปิบสู่เราเปิบาระก็ตุ๊ดาต้องมาเป็นปลายปุ๊บก็เลยเยรี่ล่ะกูตะคาเรเจียนเนี่ยนะกูเรื่องน่ะเล่ผอกพี่แล้วฉีดได้จู้กูผัดไล่ได้ตะคาเรออกจักพี่แล้วเจียนเนี่ยปุ๊บนั้นเล่อ่ะอ้าก็ไม่ใช่เว้ยกู อ้าปริบาระดีโลมโลเนี่ยดีโลมโลเนี่ยเนียวๆเนียวๆสุดาไม่เดียวจ้าเด้อตุ๊ดาต้องมาแม่งก็ป่วยพี่แล้วกะเลี้ยงจ้าเด้อกะเลี้ยงป่วยท่าดุป่วยตาตาลูกแผ่ตาตาเล็บแผ่ปังเล็บแผ่เนี่ยบ้าๆกะเลี้ยงปี้แผ่พี่แล้วมาอ้าวบ้าๆกะเลี้ยงกะเลี้ยงเนี่ยติดดุเลยเอี้ยกันโนมาซุโลอเมบอกไอ้นี่เด้ตากะเลี้ยงกูเอี้ยกันโนมาซุโลอเมบ้าๆกะเลี้ยงติดดุมีพี่บ้าๆกะเลี้ยงแผ่อ้าลูกเมนี่ดุโลเว้ยอะตุ
ဒီလိုလိုက်တာလေတရလုံးပုံတိုင်းနေတယ်ဒီရင်အားလုံးမင်းတွေတရကြည်ကြည်နတ်နတ်နဲ့နေတော့ဝိရိဒါရနဲ့တိဒတ်တော့မင်းကဟိုကျိုးတွေကဖြတ်တာကိုပြီးထားတဲ့နေရာကအနာဘကလေးတွေနေရာကကျုပ်ဖြစ်ရအောင်ဒါတော့ငါပေါက်တဲ့ကလေးများမှာကျိုးလေးတွေတတ်ထားတော့အဲ့ဒီငါကျိုးလေးနာမှာဆိုလို့ချုပ်တယ်လို့လေ ตัวเนี่ยก็ตาตาก็เลยไล่ไปแล้วขึ้นไปตาก็เลยชุบไปแล้วยีดิบาดิซี้โหลวริบาก็โหตึกเป็นตะเป็นก็ติ๊กข้าวนี่อยู่แกซะพอติ๊กข้าวผิดๆอยู่แกซะโหตกยาลงมาตัวซะตัวซะโหตัวพี่ตาผิดแต่ซี้เนี่ยกระดิไอ้หว่าမျိုးโหลป้อ အဲ့တော့ဘယ်သူမှမကြည့်ဘူးယာကုကြိုတယ်ယာကုကြိုတော့အဖတ်မပါစေယာကုအရေးကြီးတိုက်တယ်နတ်ဘာမှမနဲ့သုံးသောယာကုတိုက်အရေးကြီးအဖတ်မပါဘူးနေလေယာကုတိုက်အရေးကြီးညနေကြလေယာကုတိုက်အရေးကြီးတိုက်တယ်ဒါပေါ်ယင်မန်းဆိုတာမျိုးယင်မန်းဆိုတာမျိုးနတ်ဘာကတတိယမြောက်နေ့ကြတော့မှ
ဒီရာဟုအဖတ်ကလေးထည့်ပြီးတော့တိုက်တိုက်လို့ဒီလိုပဲတည့်ရတည့်ရနေရတော့အာရှိပြီဆိုတော့ကဲပြန်ကြဆိုရဲ့သူတတ်တော့မှာမင်းကပြန်ကြဆိုရဲ့လားအားလုံးကိုယ်နိုင်ငံကိုပြန်ရအောင်ကျော်ပေါ်ဒီပါရလဲကိုယ်နိုင်ငံကိုပြန်ရအောင်သွားဆိုရဲ့လို့ဆိုတော့မလေးကျွန်တော်လိုက်လို့မဖြစ်ဘူးဆရာတို့ကသွားကြတယ် အဲ့လိုမိတ်ဆွေများကကိုယ်နိုင်ငံကိုပြန်ရတော့ကျုပ်လိုက်လို့မဖြစ်ပါဘူးသူ့အဖြစ်တွေကသူ့ကြီးလာပြီသွားကြတော့သွားကြတော့သွားကြတော့ကျုပ်ဒီမှာပဲတဲဦးတစ်ခုလေးတွေသိရတဲ့စပြီးတော့နေရတော့မယ်သွားကြတော့ဟာပို့ဒီပါလားဒီလိုမျိုးလေးပဲဖြစ်မလဲလိုက်ခဲ့လိုက်ခဲ့လိုက်ခဲ့မလိုက်ပြရသေးနဲ့တော့သူ့နိုင်ငံကိုသူပြန်ဖို့မယ်မလုပ်ပါနဲ့ကျုပ်တို့နိုင်ငံကလည်းပဲကျုပ်ရံမှုတွေဖြစ
ပြန်ပြီးတော့ဘာမှမလုပ်ပါဘူးသူ့တိလာကျုပ်ထိမှာပါအရှင်မင်းမြတ်ကြီးကယူတာတဲ့တိလာကိုကျုံမပြတ်ပါဘူးကျုပ်ကတော့တန်းဒီကဂဲတလုံးစီပေါက်တာနဲ့တိပါလိမ့်မယ်ကျုံမလိုက်ပြရစီနဲ့ဒီမှာပဲကျုံနေရပါမယ်အရှင်မင်းမြတ်တို့လည်းနောက်ကတွေ့ရမယ်မဟုတ်ပါဘူးကျုံမြတ်တို့ရဲ့လူသားလည်းမစားရလို့ကျုံလည်းအသက်ရှင်မှာမဟုတ်ပါဘူးအဲ့မှာမရှိသေးမယ်လို့လည်းကျုပ်တိလာမပြတ်ပါဘူးကျ
ไม่ได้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 
ကျင်းမြတ်ရဲ့နိုင်ငံလည်းပဲငါအမေတပ်ဖူတာဟောဒီဘောဒီဘာရာပဲရဆိုသူ့ရံလူတွေပြင်းနေပါပြီကျင်းမြတ်နိုင်ငံလည်းလိုက်ပြီးမလိုက်ပြရနေတော့ဘောဒီဘာရာကလည်းညံ့တန်းတဲ့သူပြန်ပြီးတော့ဒီဘောဒီဘာရာမပါလို့တော့မဖြစ်ပါဘူးလို့ဆိုပြီးတော့ဘောဒီဘာရာပြင်းနိုင်ငံဘာရာတိပြီးဆိုတာတာမန်နိုင်ငံဘူးဘာရာတိပြီးဆိုတဲ့ဥစ္စာအမတန်မှစားကောင်းတော့ဆွဲတယ်အမတန်ပိုးတယ်ရှင် ဆွေးကျင်တဲ့အစာတွေစားလို့ရတယ်။ပြင်းရဲ့နေရာနန်းတော်ရဲ့အိယာနေရာကလည်းအင်မတန်မှသားရတယ်။ဒီကမုံမမိတ်တန်းချွေရန်နေရာဟိုတို့ကဆိုရင်သင်လို့လိုက်ပြီးတော့ယူရကြတယ်။တေးကတိုင်းပြည်သားတွေကလည်းသင်စကားနားထောင်တယ်။ပြီးတော့ပြင်းမှုတိုင်းပြည်ဟာလေအမတန်ပျော်စရာကောင်းတဲ့တိုင်းပြည်။အဲ့ဒီတိုင်းပြည်ကိုပြန်ပြီးတော့နေအောင်လုပ်မယ်။မနေရဘူးဆိုရင်ငါတိုင်းပြည်ကိုတော့ဖွဲ့ပေးပါမယ်။လိုက်တ
ပါတော့မယ်ပုရောဟောင်းနဲ့ပေါင်းရတာညာသိကောင်းနဲ့နော်ဤဆုံးခုအရှင်ဘုရားတမမင်္ဂပထမဆုံးကျုပ်ကိုမကောင်းနဲ့အကျင့်တွေချုပ်ပြစ်တယ်မကောင်းနဲ့အကျင့်တွေချုပ်ပြီးတော့ကျုပ်ကိုငကလို့စီစဉ်ပြန်ပြီးတော့ရအောင်လုပ်ပေးမယ်လို့ဆိုပြန်တယ်ပုရောဟောင်းနဲ့ပေါင်းရတာကောင်းလိုက်တာခုနကတရားကိုသူပြန်တတိရတယ်ဒါပေရေဝါတမသေးတာတပ်ပြီးကုပ္ပေတာတန်တော်ဆိုတာသိတဲ့ဘောကြပါ တယ်လေပထမသူရောမှာတော့တက္ကနဲ့ပေါင်းရလို့ဒီလူသားစမ်းမိတာသူကသူကြိုက်တာကိုတော့သူသိတဲ့တိမရဘူးဒါတက္ကကလူသားချက်ကျွေးလို့သူ့လူသားစမ်းမိတာအဲ့ဒီလူသားစမ်းမိရကတော့ဘုံတရားကြီးပြီးတော့မကောင်းဘူးတဲ့ကြုတ်ပြမိတယ်သူရောမှာနဲ့ပေါင်းရတဲ့ဥစ္စာဟာကြာလေးတွေးလေးဆိုးရလေးပါပဲလားလို့သူသိတဲ့ကတွေးပြီးတော့ကဲလိုက်ပါမယ်လိုက်ပါမယ်လိုက်ပါမယ်ဆိုပြီးတော့တခါတဲ့ ပုဒ္ဒသမမင်္ဂကောင်းဆောင်ပြီးတော့တရားတစ်ပါးလုံးမင်းတွေစုပါတော့အကုန်လုံးဆက်လာခဲ့ကြတော့တဲ့ကဆက်လာပြီးတော့ပုဒ္ဒသမမင်္ဂစਿੱတ္တမပါလို့ရှင်ဟိုကြရဲ့နည်းနည်းအခက်အခဲရှိမှာဆိုလို့သူ့တိုင်းပြည်ရဲ့အစွန်ပြသွားတော့တိုင်းပြည်ကလူတွေကသိတာနဲ့မလို့ဟာတို့မင်းမြတ်လာပြီဆိုပြီးတော့နန်းတော်အပြည့်သွားပြီးတော့တဏှုဥတင်ကြတော့နန်းတော်ကစਿੱတ္တကြီးပါထွက်ပြီးတော့လိုက်လာခဲ့တယ်။တန်
ဒါတော့မင်းကဘောဓိသာရကိုဆုံးမှာပြီးတော့ခေါ်လာတဲ့လို့တိုင်းပြည်သားတွေကြားတယ်မြို့သူမြို့သားတွေကြားတယ်ဆိုရင်ရှင်မင်းဘောဗန္ဓဦးတင်းတဲ့သူကတင်းမြို့တကားတွေပိတ်ထားတဲ့သူကပိတ်အဝုံမကံဘူးအဝုံမကံဘူးဒီရှင်မင်းအောင်တော့အဝုံမကံဘူးနဲ့မြို့တကားတွေပိတ်နောက်မြို့နားရအောင်တော့တကားတွေပိတ်တယ်လို့ဥဒ္ဒတော်မင်းကအမှတ်နဲ့သုံးတော့ခေါ်ပြီးတော့
ตะกาหมู่ก็ตั้วไปแล้วงาพุทธะตรงมาเมนตะกาขึ้นสรุปว่านั่นน่ะจောက်ไปแล้วอัญเมสีตาตนุอุเด่นเลยไอ้นี่กันมาลงนี่แหละอัญเมงาแล้วเว้ยโพธิบาระยะตาတော့ရှင်เนี่ยตุฏฐะตรงมาเมนก็ตะกาขึ้นไข่นี่บาระเลยสรุปว่าโกก็แล้วเว้ยเมงเกลีแล้วเมงเกลีผิดเพี้ยนหมดสรุปว่าตาขึ้นไหนขึ้นไหนขึ้นไหนติปูจีก็แล้วขึ้นไหนขึ้นไหนสรุปว่าตะกาเนี่ยตะกาขึ้นไปตะกาขึ้นไปแล้วตุฏฐะตรงมาเมนก็อัญเมสีเอาตรงแล้
nanda wote babi raza bulimbo time bido, tindu wate gami yang pika relu siyari, lava mi biari lava, taro lava, sebudi lava, mi biari ku baro la cemi lo de kamai, cemi de mi biari garo kunci lo, baro de ne cintua lo, eri kumbe ga ya ge dre solo siye, nego dunga cema danda ga bire kumbi de. กูดูแลได้ซะโลจริงปี่ๆนั่นน่ะลักษณะจ้ะกูปลอกก้อมเลยชิมินเลยมิบาสระอุษาเลยเตรอมาไม่เปลี่ยนมาก้อมมิบาก็เปลี่ยนมาได้ตัวอเป็งเนี่ยยောက်ทาจิเด้มิบาก็อุษาไปปิ๊ดรอเลซ่าได้ปู่โกเรียปุกติตัวยောက်จ่ายาเด้ถ้าจังอเป็งก็เลยดิชิมินขึ้นนี่ไปเหมือนลูกมาขมี้รอไปสู่ปิ๊ดขมี้รอกูอุษาไปบาเลซ่าบาเสบุจีเสบุจีเนี่ยชิมินเนี่ยนโกรงอ่ะ เจม้าดัดดันเนี่ยเอ็มตันชิกขึ้นเนี่ยไม่สวยเนาะเงี้ยๆก็อดุรุจี้ไปแล้วอเป็นเสบุจี้ก็แบบสุเสบุจี้อย่าหนอกซะเลยเนาะเอ้าแล้วเจซูจี้ได้ตัวก็คู่ลาတော့ตะกาไปจ้าเลยสวยแล้วอุษาจี้ซี้สิมโหจี้ซี้ถ่ายอย่างเนาะตระอาลงตระกองนี่ลงจ้ะเนาะคู่ปริตาระโหลโทไปแม้โหลงาซ้อมมาถ้าโหลนี่บาดีมาไม่ฉิบอาลงตระกองนี่ได้ตัวขึ้นนี่ดิตัวกองนี่จ้าได้ตัวลงนี่ เป็นอกุลเลขัญญาบาลุโซดบาดอกายอมีเตียกายอเสบุจีกายอก้องมาบีเลขัญมาเมสุบิรอตังบุปิตาริบามองจีเนกะบิรอนาโรเยชิมิฮ้องเปียนลาเดบามาเบยยังไม่ฉิดอกุตุตะตะมาเมซ้อมมาลุอกุลก้องเนบีนาโรชิมิโหจวยะเมลุเอ้อลุจี้จ่อตังบุปิตาริกะเลจินนาบิรออกุลก้องแฟลาบีนี่เมี่ยวตะตาริบาตะกาเรอยู่บิตะกาลาอะเปียนแม่มา เมื่อเราได้เรียนไปแล้วไปไปต้นไปเชื่อมีอย่างนี้เอาไปเชื่อมีอย่างนี้เอาไปแล้วแต่ไม่ได้เว้นบ่ได้อารมณ์ปาร์ลาได้เชื่อมีในยอดตุ๊ดตั้งมาไม่ยอดตลาดเราไม่ได้ไปแล้วยี่จีนั่นน่ะวันนี้วันนั้นเนี่ยขันยังตาตาไม่จะขันยังเอ้ยตลาดเราจะรอมาใช่ไหมลูกเออตัวเรือเล็กเจ้าหน้าแม่อารมณ์เชื่อมีในกาเล็กจ้าลูกคนนั้นมีที่นั่นมีกาเสด็จเด็กอะไรยาวลายาวิตัวเชื่อมีในลาบิโรจูจ้าว เออตลาดเราเนี่ยเรามากู้เสด็จได้กูย่าได้เชื่อมีในกูเสด็จได้เตรียมไปแล้วตัวอย่างเสด็จมาบาดีได้เชื่อมีในกูตุ๊ดตั้งมาแม่งกูเสด็จได้คุยไปแล้วใครยังใครยังได้ดีเตรียมไปแล้วอารมณ์ยังไงนี่จ้าเราตุ๊ดตั้งมากะฟงมาเลยเป็นดูดูเราของอภิเษกเนี่ยจ้าวันนู้นก็ได้มือดีได้กูเดียร์ก็เพียงอุตส่าห์จ้าวันนู้นได้ดีเยอะเดียร์ก็จ้าลูกเชียนเดียร์ก็ไม่มีอะไรจ้าวันนู้นเยอะไปแล้วนั่งคุยกันนี่จ้าเราจะช่วยเชื่อมีในกูว่าจ้า เนี่ยตุดาบ้องมาเมงโอเพ่เดี๋ยวเราไม่เอาวันนั้นทุกเช้าไปหรอกจิตุเต็มนั่นลูกเอเชียนไม่มีอะไรโอวาระได้ไม่บ้างไหมลูกเออเราเจ้าไปหรอกกูจีกูงะผมอยากวันนั้นเนี่ยเตรียมตัวจ้าลูกแต่ยาตัวที่มีอยู่จ้าลูกอารมณ์ไม่เนี่ยเตรียมที่จะไม่มาตุกดีกว่ายาวจ้าเราต้องปฏิบัติอะไรสุดเลยจะมาดัดดั้มไม่ต้องมาตุดาบ้องมาเมงโอวาระได้เนี่ยที่เด็กกาลาตุกดีกว่ายาวจ้าเอริเมนที่กาลีผู้นี้เราเสียเลยเด็ดจ้าลูก ตุดาบ้องมาเมงอ่ะพูดยิ่งรู้เสียเลยเด็ดจ้าลูกอารมณ์ไม่ดีกันเนี่ยสอบไปอายะเปรตบัดเวทีคนนั้นก็ไปจ้าเมงอ่ะอนุรุดาเพียบโอ้ยน้องเมงมาเนี่ยนั่งกันเชื่อมากับตาจีเพียบปุริบาระลูกคุเรจะมาดัดดามเมงอ่ะรอเอ็งกุลีมาละลาบีรอเพียบดียังหันนาเพียบบีรอประเดี๋ยวปัญญาเอ๊ะได้ยังปุญญาบาปเยอะจังเลยลูกคุเรยันนี่สุขาระบุ ทีเดียวก็ติดยาลูกชิ้นนักเรียนวังเข็มตัวริบาระสมุทรได้มาไม่ส่งลูกสมุทรยาเรือตัวริบาระดังมาตุดาดงมาพยายามเมียเตียกูน่าท้าวิโรตุระวังเข็มบินเอาส่งเอ็งกุลีมาละบอกว่าเนี่ยยังหันอาเซบีไปในบางสัญญาได้เลยตัวดูหาเดลาวดังเลยเป็นลมันเจียวมาไม่เข็มตัวริบาระบีลาส่งเนี่ยการุงา
ตัวเดียวกันนี่งาบาดีล่ะกูบาบิลุตัวเยอะๆมาใช้ไม่ใช่อย่างนั้นตัวงาบาดีล่ะใช่มาปุ๊บเดี๋ยวมึงทำอะไรบ้างจังการีไม่ใช่หูมึงทำอะไรมาเสียสุรุจิยังบ้างจังยาจังมึงทำอะไรลุช่วยเจ้ามาทำไปเนี่ยงาลีเด็กเกิดตัวกองที่ยังงาลุไหมเออตัวกองที่ยังงาตามมึงดูดีเด็ดตามมาตาเลี้ยงตามมึงทำกันลุเด็กดูพิมพ์มาไปลุ ตั้งตารางมาตามีเงินนานาโมเสียตะเฮงตะเฮงกระเด้งกระเด้งเป็นสนาจ่าบีเป็นเสียตามีบารมีตะเฮงตะเฮงด้วยยาทรงยาบุญว่าเวจงยาเลดังต้องยองอายุอภูมิบุญในตามีเงินนาบุญยาเนื้อดูดูมุมเบียดูเด่นมาตาในมหามยาสมเบียเราได้บามุกาตั้งตารางมามหาเบียเมลยากระเดียน ยาเวมังสะกันนังยาโวนัมยามะเลยตะแกมังสอมะจังบาดีตัมราคะรีกันดาจีมานะโมเสยาปุงสะกันจุนตะวามุเยตะกุนสอดไกมะลุมยังนังเตยาอะมุตะตะลุโพเวยะมะตวยเนรเวระเกสงอะพงพงสะปยาเวสัมมนาอะเปกะยีไนตะเลดีเลเนยาอุมิยะเยจังกะเด็งกะเด็งเทวะมะนุบานิริยานิเปดะตะไรสัง ลายังไอ้สิงห์ว่าดังกระดิ่งกูเป็นสนาทาบีก้องยามยังเป็นสักคำเป็นดียามเป็นเด่นดียามเป็นนิโดยามเป็นเด่นดียามเป็นนิโดเชื่อสิลุ่มยาวในบรรยากาศจงมาบารมีในบรรณาเป็นสักคำเป็นบูนั่นเป็นอาจารย์ดานาสาดีบารมีอันยิ่งก้องหูยิ่งกูดานาสาดีบารมีอันยิ่งก้องหูยิ่งกูเป็นเสียบามีดมีเดมีสิงเกิดดิ่งบูดิ่งมากว่า ชิ้นสาดูกว่าตมิวอาภิญโยกาชิจิมบารมีพยา